ជេសုတော်ရှင်ဧကမဟာပဏိတံမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံပေါ်တွင်20ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကိန်းသူကိုပမတုတ်အမတ်1ကိုအကြောင်းကိုသိရမည်တရားတော်အာရမ္ဗျာမကျစကရမရေကိုအကြောင်းကိုစဉ်းစားရမယ်။ကိုအကြောင်းကိုစဉ်းစားရမယ်ဆိုတဲ့ရှင်းဥစွာမှတ်ရမယ်နော်။ကိုအကြောင်းကိုစဉ်းစားရမယ်ဆိုလို့ချင်းဖြင့်ကိုဟာဘယ်နဲ့ပြင့်နေတယ်ဆိုတာကိုတွေးရမယ်နော်။ဘယ်လိုများပြင့်နေတယ်ရောလို့မေးတဲ့အခါကျတော့ကဂရမရေဘယ်ဘဝကလာကြသလဲလို့မေးလို့ချင်းဖြင့်မသိပါဘူးဗျာလို့ဒီဘယ်လုံးဖြေကြဘယ်ဘွားကလာကြတယ်မသိပါဘူးဟုတ်မသိတဲ့စီကလာကြတယ်ဒါကဘာဘယ်ကလာပါလဲဆက်လိုက်တယ်ဖြစ်ရင်ကိုလာတယ်လာကိုလာတဲ့နေရာလည်းကိုမသိဘူးဆိုတဲ့အဓိပ္ပာယ်ကလည်းဖြစ်နေဖြစ်နေကြတာတော့လို့ပြောလို့ချင်းဖြစ်မသိလို့မသိတာရှင်းပါပါတယ်ဖရာဆိုတာဒါပဲဖြေထုတ်ကောင်းပြီဒကာဓမ္မလေဒီဘုရားကသုတေမနေသိလုံးလို့ရှိရင်ဘယ်သွားကြရမှာတုံးလို့မေးပြန်လို့ရှိရင်လည်းမသိပါဘူးခရားပဲဖြေရဩခက်လိုက်တဲ့ဖြစ်ခြင်းဘယ်ကလာလို့ဘယ်သွားရမှာမသိဘူးဆိုတော့စကားတော့ခယုံဆိုးတာတော့ဖြင့်ရှိမှချင်ပါဘူးဘုရားမဘယ်ကလာလို့ဘယ်သွားရမှာမသိဘူးလေဘယ်နဲ့ဖြစ်နေကြလဲမသိလို့ပဲဘယ်ကလာလို့ဘယ်သွားမှမသိဘူးဆိုတော့မံကိုတို့လူစုအတွက်ခဲ့နေပြီကွာဘယ်ကလာတော့မေးရင်တော့မသိပါဘူးဖေဟာဘယ်သွားရမှာတော့အမလည်းမသိတယ်ရယ်ပေါ်လာကြည့်လားဥစ္စာမောင်ဘယ်မသိတယ်ကပေါ်ပေါက်နေပြီဓာတိဘဝရင်လာလို့ဆိုတော့ချင်းဖြင့်နောက်နောက်တုံးဘဝတွေကလည်းမသိရကလာပြီးမသိရကြီးသွားနေရတာပဲဆိုတဲ့အသေးပဲရှင်းလင်းပြီးဒီကလာနေတော့တယ်ဧတောဒကာဓမ္မတို့ဒကာဘုန်းကြီးကပဲဆက်မေးပြန်တယ်တဲ့ဓမ္မဒီဓမ္မဗရမလာတဲ့ဒကန်တယ်မာလေးကုမာရီတို့ဝတ္ထုကိုထောက်လိုက်လို့ရှင်းရင်လည်းသိတာပါတယ်သိရမှာဒကာဓမ္မတွေမသိဘူးလားလို့မေးလို့ရှင်းဘယ်နဲ့ဖြေပြန်သိရမှာတော့အသိတာဩသိရမှာတော့သိတာသိတာတစ်ချက်ကတည်းကရှိတာပဲဘယ်ကလမ်းမှန်းလည်းမသိဘယ်သွားမှန်းလည်းမသိသေးရမသိရလားဆိုတော့သိပါတယ်ဖေဟာဆိုတော့သိတာကလည်းအမှန်သားပဲခဏကြီးရတဲ့သေးရမယ်ဆိုတော့သိနေကြနော်သိပင်သိညာတော့လေတဲ့မသိတာလေးတစ်ချက်ကရှိနေစမ်းသိတဲ့သေးကမသိတာလေးတစ်ချက်ကဒကဝရုံကောင်းကိုယ်တော်ခမောင်းလို့ရှိနေသေးတယ်သေးရမယ်ချိန်ကာလသိကြရလားလို့မေးပြန်တော့ဟုတ်တာဖြင့်ဒကာဓမ္မတော့အချိန်သာမသိတာသိရမှာတော့သိတယ်ဆိုတာရှင်းတယ်။ဒါဖြင့်ဒကာဓမ္မတော့ပြန်မေးပါဦး။ဘယ်ကလာကြသလို့။ဘယ်သွားကြမှာလဲ။သိရမှာတော့သိရလား။အချိန်တော့သိကြရလား။ဒကာဓမ္မတွေဒီလိုခင်ဗျားတဲ့ကျွတ်တို့မှာဖြင့်ခက်ပြီးဒီကလာနေတာကအင်းဘယ်ကလာမှန်းမသိဘယ်သေးသူဒီမနေ့သေးလုံးနဲ့ခါကြလို့ချင်းဘယ်သွားရမှန်းမသိသိရမှာတော့လည်းခန္ဓာရရဲ့သိရသိရမှာချိန်ကာလကြည့်လိုက်ပြန်တော့မသိပြန်ဘူးတဲ့ဒါဖြင့်ဒကာဓမ္မတို့ဒီလိုလုပ်ကြတယ်ဘယ်ရလာတယ်မသိတာတော့ဖြင့်အသာထားဘယ်သွားရမယ်ဆိုတဲ့သိဝေရအလုပ်ကတော့လုံးမယ်ဆိုရင်ရတယ်ဘယ်သွားရမယ်ဆိုတဲ့သိသိတယ်အလုပ်ကတော့လုပ်ရင်ရသေးတယ်ဆိုတော့အင်းဒီနည်းလေးတလန်းဒီနည်းပုံဖုံရှိသေးတဲ့အတွက်ကောင်းကောင်းသေးတော့တယ်ဆိုတဲ့အဓိပ္ပာယ်လေးရသေးနော်အဲ့ဒါလေးလောက်လုပ်ကြလိမ့်မယ်ဒကာဓမ္မတို့ဘယ်လိုလုပ်အောင်မာတော့မဲတဲ့အခါကျတော့နာတာမသိလို့ရှင်သွားရသိဖို့အလုပ်ကလေးတစ်ခုတော့ကျွတ်တော့လုပ်ထားရမယ်သွားရသိဖို့အလုပ်ကလေးတစ်ခုတော့ဘာပါလိုက်လုပ်ထားရမယ်လို့ဆိုတဲ့ဥစ္စာဒကာဓမ္မတို့အ
လွန်ရန်ကိုပဲအရေးကြီးပါတယ်ဆိုတာမှတ်ထားရမှာဟုတ်သေတော့မယ်ဆိုတော့စာလုံးသုံးရင်ကံကမ္မနဲ့ဂရင်းမိသုံးပါးတစ်ပါးပါထင်ရတယ်လို့ဆိုတော့သိတ္တသူကျွဲတော့ကြတော့သိတ္တသူကျွဲတော့ကြတဲ့ခါကြတော့ချင်းဖြင့်တဲ့ဒကာဓမ္မတို့သူတို့ဒီကားတော့ချင်းကိုခိုင်းလုံးတဲ့ဝိပဿနာပညာမဲ့ပညာတွေအလုပ်ကိုလုပ်ထားလိုက်တဲ့အတွက်ဒီကသစ်ပင်သောကမျိုးမျိုးသောက်နေတဲ့တွေကသိတ္တသူကျွဲသင်သေးတော့မှာပဲသီလတော့စေတောပဏိဝိသုဒ္ဓတာဆိုတဲ့အတိုင်းမင်းဒီကားလို့ချင်းသီလလည်းပြည့်စုံတယ်စိတ်တောင့်တာတိုင်းတောင့်တာတိုင်းပြည့်စုံနိုင်ပါတယ်။ဒါကြောင့်မင်းဒီကလည်းစัจ java ရင်းမင်းယူပါ။စัจ java ရင်းမင်းယူပါလို့ဆိုတော့သိတ္တသူကျွဲကဥပယေတံပိအနိစ္စံလို့ပြောလိုက်။တံပိဆိုစัจ java ရင်းမင်းမင်းစိတ်စိတ်တည်လေးအကယ်ရအောင်ယူရရင်ရပါတယ်။တံပိဆိုရလတ္တံဖြစ်တဲ့စัจ java ရင်းမင်းစိတ်စိတ်တည်လေးအနိစ္စံအနိစ္စပဲ။တံပိဆိုစัจ java ရင်းမင်းစိတ်စိတ်တည်ဒုက္ခံဒုက္ခပဲလို့သံယုပါဠိတော်များလာထားတော့တံပိဆိုစัจ java ရင်းမင်းစိတ်စိတ်တည်နတ္တနတ္တပဲဘာဟာယတံထိုတရားကိုဘာဟာယပယ်သမိတ်သံသွားမယ်ဆိုတော့ဒါရင်ငါပယ်သွားမယ်လို့ဆိုတော့သူသေးမကိစ္စလာပြောနေကြတာဒါရင်ပယ်ပြီးကျုပ်သွားမယ်လို့ပြောတော့သူသေးမှသိတယ်သွားရမယ့်ကိစ္စသူသိဒကာဓမ္မတို့ဘာသိပါလဲဩဒါဖြင့်ဘုန်းကြီးတို့ဓမ္မတွေလည်းဟောဒီနည်းရှိတာပဲလို့သိချက်မှအောင်ကြကြမယ်နည်းရှိတယ်နော်နည်းရှိတယ်တဲ့ဘုန်းကမေးလိုက်တော့ဓမ္မတွေပဲကလာကြသရုံးဆိုတော့ဘယ်နဲ့လဲမသိပါဘူးခင်ဗျာတဲ့အဲဒီဘဝသုတေမနေသေးလုံးလို့ရှင်ပဲသွားမှာတော့လို့မေးပြန်တော့တယ်အဲ့ဒါဓမ္မတွေသိတဲ့နေလုံးထားလို့မသိပါဘူးခင်ဗျာလို့ဆိုတဲ့အိဗယ်ရ။မာလုံးထားလို့ပါလေ။သိတဲ့နေလုံးထားတဲ့တွေ့တဲ့ဓမ္မတွေမသိပါဘူးခင်ဗျာတွေသာများနေတော့ဘောတရားမှာတော့သိရချင်းလေးလည်းမသိကြသေး။သွားမယ်လမ်းကြီးကိုလည်းမသိသေးဟာသိအောင်လုပ်တဲ့နေချွတ်တော့လှုပ်ထားဖို့အရေးဟာချွတ်တော့အရေးပဲဆိုတာကဘာလို့မကိုယ်တို့ကြောင့်ကောင်းတို့တကသစ်တို့ကိုမှတ်ကြမှာ။ဒါပြန်ဒီဥစ္စာသိရမှသိရလားလို့မေးတော့ဒကာဓမ္မတွေကဘယ်နဲ့ဖြေလဲ။သိပြီဒီကလာဒကာဓမ္မတို့ဘယ်သွားရမှာတော့ဆိုတော့မသိဘူးလို့ဒကာဓမ္မတွေကတရားတော်လုံးမသုံးလိုက်ပါလေ။အဲ့ဒါသိအောင်လုပ်လို့ရှင်းရင်လည်းသိပါလေ။ရှင်းမလား။သိအောင်လုပ်တဲ့ပုဂ္ဂိုလ်များဒီကံဤကြတော့ဘုရားမောရမှာလာတဲ့ဥပဒကကြီးတွေမြတ်ထောက်ကြည့်တဲ့အခါကျတော့သုတိရဏပြေကယထာကလာဆိုင်နေတယ်။ဘာပရိန္ဒာကလာဆိုင်နေတယ်။ယထာတွေလာဆိုင်နေတယ်ယထာတွေကကျုပ်ယထာလိုက်ပါသူယထာလိုက်ပါနဲ့ဒေဂဏီမြတ်ဥက္ကမမခေါ်ကြဘူးလား။ဟေးရကြပါမရကြပါအောင်လို့အောက်ကနေမအော်ရဘူးလား။အဲ့ဒီအော်ရတဲ့နေရာဌာနသာသမီတွေကတော့မအထင်လွဲလို့ဘေးကြောင်ကြမ်းမပြောပါနဲ့လို့တောင်းတောင်းမှန်ကြသေးတယ်ဟင်။ဟာငါကရောင်ကရမ်းပြောတာမဟုတ်ဘူးယထာတွေကသူယထာလိုက်ပါငါယထာလိုက်ပါဆိုတော့သာသူသွားရမယ်လမ်းသိနေတာကိုဗျာအဲသူတွေသွားမယ်လမ်းလည်းသိတယ်ဘုနဲ့ကစိတ်တော်သူကျွဲတော့ကြာတော့လည်းနိဗ္ဗာန်သွားရမယ်လမ်းဒီအနိစ္စတွေမလိုချင်ပါဘူးဒိဋ္ဌနိဗ္ဗာန်သာလိုချင်ပါတယ်ဒိဋ္ဌနိဗ္ဗာန်စီသာသွားပါမယ်ဆိုတာလေသင်္ချာပိတ္တကာလနေတော့ဩသူတွေဘယ်ကလာခဲ့တာတော့မသိ냐တော့လေဘယ်သွားရမယ်ဆိုတာတော့သိအောင်ဒဂရမတို့လှုပ်ထားဖို့သင်ပါတယ်။ဝါရမဲ့ခရီးကိုလှုပ်ထားဖို့တော့ဖြစ်မလျှော့ကြနဲ့နော်။ကိုလှုပ်ရင်ကိုရတာပဲ။ကိုလှုပ်ရင်အေးဒါကြောင့်အဲ့တော့ခွန်ကြီးကဒီဒဂရမတွေသုံးမှကျင်တာကဩဘယ်ကလာမှန်းလည်းမသိဘယ်သွားရမှန်းလည်းမသိသိရမှာတော့သိရလားဆိုတော့သိပါတယ်အချိန်သိပါရလားဆိုတော့မသိဘူးတဲ့အခုဒကာဓမ္မတွေဥပဒနာလုပ်ဒါနသီလတွေကြီးကျယ်ကျယ်ခဲငါလည်းသေတော့မှာပဲသွန်းမှာပဲကျင်းမှာပဲဒါနသီလတွေလည်းလုပ်ရလိမ့်မယ်ဝိပဒနာမဉ္ဇဉ်ဆိုင်အောင်လည်းလုပ်ရလိမ့်မယ်လုပ်ရလိမ့်မယ်ဆိုတော့ဓာရီကိုဒါနလည်းတွန်းတွန်းကျယ်ကျယ်မလုပ်ဖြစ်သီလလည်းအင်းမြဲအောင်မလုပ်ဖြစ်ဥပဒနာလုပ်ကြည့်ကြဗန္ဓရာချင်းယူဝေးပြီးဒီကရနေတာဒီဒကာဓမ္မတို့သေးရမှာကအချိန်သိကြရတယ်။သေးရမှာတော့သိတယ်နော်။အချိန်ကြတော့
ဟောဒါပြန်သိရမှာသိပြီအချိန်မသိတာနဲ့ဒါနလည်းရဲရဲမလို့သီလလည်းဆုံးပြောင်းမစောက်ဝိပဿနာအလုပ်တွေကိုလည်းတွင်းတွင်းကြဲကြဲမလုပ်ဖဲနေတာဒကာဓမ္မတွေကို့မှားမှုကြီးမှားပြစ်ကြီးကြီးတယ်လို့ဆိုကြပါလို့ဥက္ကမောင်ဘာပြစ်ကြီးပါလဲမှားပြစ်ကြီးကြီးတယ်သိရမှာတော့မသိဘူးလားသိသလားဘာအချိန်လေးကြပြန်တော့အဲအချိန်ကလေးမသိတာနဲ့ဖြင့်စင်ကြီးလဲပြီးကလာသာယသမီးရေးစီပွားရေးနဲ့ချိန်ကြီးကုန်ခံပြီးတဲ့ကလာဒါနရရဲ့မစွန့်သီလမြန်မြန်ကြီးမဆောက်တည်နိုင်ပဲနဲ့ဓမ္မဥပဒနာတွေကိုဆိုတာကိုလည်းတရားဓမ္မတွေကရှောင်ပယ်ရှောင်ပယ်လုပ်နေတာဩဒီအချိန်ကလေးမသိတာနဲ့တရားဓမ္မတွေဒီကားလို့ရှင်ဖြင့်မိုက်နေတာပဲမလိမ္မာမှုတွေပိုနေတာပဲလို့ဆိုလို့ရှိရင်မလွဲပါဘူးဒါကြောင့်အများတို့တရားအထုတ်လို့တွင်တွင်ကြဲကြဲဖြစ်ပြီးဒီကလာသွားရလန့်ခီအတိကြီးသိခြင်းရလို့ရှင်းဖြင့်ဒီမရဏနုဒ္ဓရီကလေးလည်းမှတ်ထားပါဆိုတာကိုလည်းမှတ်ရတယ်နော်။ငါဒီမုတ်ချက်သေးရမည်အချိန်ပိုင်းသာလိုတော့သည်ဆိုတာလေအမြတ်ဆုံးပွင့်။ငါဒီမုတ်ချက်သေးရမည်အချိန်ပိုင်းသာလိုတော့သည်။ငါဒီမုတ်ချက်သေးရမည်အချိန်ပိုင်းသာလိုတော့သည်။သဘောကျ။မုတ်ချက်တာသေးမှမဟုတ်လား။အချိန်တော့ပဲလို့တော့မဟုတ်လားအဲဒီကဓမ္မတွေဒီကားလို့ရှင်လူငယ်လေးတွေမှာလည်းဘာသာလို့တော့သေတော့သေမှာပဲချိန်ပိုင်းလေးကြံတော့လူကြီးတွေမှာရောအဲဒီချိန်ပိုင်းအတွက်မှာချက်တော့ဒီကားလို့ဆိုလို့ရှိရင်မနေ့ကပြောသလိုပုဂ္ဂံသွားရင်ပြေးသွားပုဂ္ဂံလွတ်တဲ့နေရာဌာနဒီဘဝသာရောက်ခံမယ်နောက်မရောက်အောင်ကြိုးစားမယ်ဆိုတာဒီသုတ်တံသွားရင်ကြိုးစားမယ်ဆိုတာကိုလည်းမနေ့ကပြောခဲ့ပါတယ်ဒါကြောင့်ဒီကားဓမ္မတို့အာဒီမုတ်ချက်သေးရမည်ချိန်ပိုင်းသာလိုတော့သည်ဆိုတာကိုယ့်ကိုယ်ကိုနှလုံးသွင်းဖို့ပြောပါတယ်။ဟာချိန်ပိုင်းသာလိုတော့တယ်ဆိုရင်မြန်မြန်ကြိုးစားလိုက်မှပဲဆိုပြီးကာလသွားရလမ်းခေသိအောင်မြန်မြန်ကြိုးစားလိုက်မှပဲဆိုတဲ့ဝိရိယတွေပြင်းထန်လာပါလိမ့်မယ်နော်။ကဲသုံးခေါက်တော့ဆိုကြကြအောင်ကဲ။အင်းတရားဓမ္မတွေကိုယ့်အိဗယ်ကိုကိုရှင်းကြရလား။ငါဒီပါတဲ့တော့သိမှတော့သိချာချာပဲနော်။အေးဒါကြောင့်ခရသမန္တသရေဘာသာရေသပန္နိတာအတ္တဆေဝတရိဒ္ဓသသဗ္ဗေမေစုပရာယနာလို့ငယ်တဲ့ပုဂ္ဂိုလ်လည်းသိရမှာပဲကွာမန္တရကြီးတဲ့ပုဂ္ဂိုလ်လည်းသိရမှာပဲကွာနော်ရေဘာသာရေသပန္နိတာလူမိုက်တွေလည်းသိမှာပဲကွာလူပညာရှိတွေကအတ္တဆေဝတရိဒ္ဓသတဲ့သိရတာကိုငယ်သူကျွယ်တွေကိုသဗ္ဗေမေစုပရာယနာတဲ့သင်္မင်းစီမှာသွားပြီးခန္ဓာကိုယ်နဲ့ခွန်ဆက်ကြရမှာကြီးပါပဲသင်္မင်းလက်တွင်ကောင်းစင်အကြရမှာကြီးပါပဲဆိုတာသိကြကြအဲ့ဒါကြောင့်ဒီထဲမှာအခုပြောတဲ့6မျိုးတဲ့ဖြင့်မများတော့ပါဘူးငယ်တဲ့ပုဂ္ဂိုလ်လည်းပါပါတယ်ကြီးတဲ့ပုဂ္ဂိုလ်ကမိုက်တဲ့ပုဂ္ဂိုလ်လည်းပါပါတယ်မိမတဲ့ပုဂ္ဂိုလ်ကပါပါတယ်ပစ္စည်းပါကြတဲ့ပုဂ္ဂိုလ်ကပါပါတယ်ပစ္စည်းကျော်ဝတဲ့ပုဂ္ဂိုလ်ကပါပါတယ်ပါပဲပါပါဒီ6မျိုးဟာနောက်ဆုံးပဲသင်္မင်းကောင်းစင်အကြရမှာကြီးပဲသင်္မင်းကိုအဲ့ဒါကြောင့်သင်္မင်းကြီးကောင်းစင်အပ်ရတဲ့ဘုရားတွေကများဆုံးတို့ဒကာဓမ္မတို့ဒောဘီတံဘီသင်္မင်းသဘဝဘဖြစ်ဖြင့်ကျွတ်အလွတ်ပဲရှောင်းပါတော့မယ်ဆိုပြီးဒီကလာဒကာဓမ္မတို့သေသည်ချမ်းမဲ့နဲ့စိတ်ဓာတ်သူကျွယ်တို့လို့အဲလောကစည်းစိမ်တွေအကုန်ဒိဋ္ဌာကြီးပဲနိဗ္ဗာန်ကရင်ကောင်းတယ်ဆိုတဲ့အဓိပ္ပာယ်မျိုးရအောင်ဒါကြတဲ့ကိုသွားရမယ်လမ်းကိုသိထားရအောင်ဘိဇဒဂါရမတွေဒါနသီလသမဏဥပဒနာတွေအကုန်ကြိုးစားရတော့မယ်ဆိုတဲ့ဥစ္စာယနေ့ဟောပါတယ်ရှင်းပြီနော်အဲဒါပြန်ဒဂါရမတွေကတရားတော့နားနေကြတာပဲခွန်ကြီးကလည်းတရားဟောနေတာပဲကြာတရားမီချိန်မင်းသာလို့တော့ဒီဆိုတာလေးကိုနှလုံးသွင်းကြပါနှလုံးသွင်းလိုက်တဲ့အခါကျတော့ခွန်ကဂိုင်းလာရဂရီသိတဲ့အလုပ်ကိုနိဗ္ဗာန်အရဟတောဂရီလို့ဒီနေ့ကလည်းပြောခဲ့တယ်နော်နိဗ္ဗာန်ဒီရနာပုဂ္ဂိုလ်တွေလာရဂရိဆိုတာလည်းပြောခဲ့တယ်။အဲတော့ဂရိမြဲအောင်ဒကာဓမ္မတို့နိဗ္ဗာန်မရသေးတော့မှအဲသုကတိရောက်အောင်သူတိကနေပြီးကြလားအောက်ပြန်မလဲပဲနဲ့နိဗ္ဗာန်ကူးအောင်လုပ်ဖို့ဖြင့်ဒီကံဒီမှာဝါယလံခီယထာတွေကခေါ်သလိုနိဗ္ဗာန်အာယုံပြုနိုင်သလိုဒကာဓမ္မတို့ဒီတဲ့ကြိုးစားရမှာပဲ။ဒါဖြင့်အချိန်ပိုင်းတွင်ကြိုးစားရမှာခင်ဗျားတို့ကဘာပဲလို့တော့ငါဒီမုတ်ချက်သေးရမည်ချိန်ပိုင်းသာလို့တော့ဒီ
ဒါပေမဲ့ဒီချိန်မှန်းလေးအတွင်းမှာပဲဒကာဓမ္မတို့မလုပ်ပါဘူး။ကျူစားရမယ်။ဥပမာရေလာရသိဖို့ကျူစားရတယ်။ဘယ်ချိန်ကျူစားရမှာပဲ။ဒီချိန်မှန်းလေးအတွင်းမှာဒါပြန်ဘုန်းကြီးပြောနေကြစကားတိုင်းဒကာဓမ္မတွေသုံးရလို့ရှင်းပြ။အသေးကမဟုတ်ပဲနဲ့ညံကဥအောင်လုပ်လိုက်ပါ။အသေးကမဟုတ်ပဲနဲ့ခန္ဓာကိုယ်ကြီးအသေးပဲကြီးဒကာရဲကိုင်းနေပါလေ။ညံကတခါတည်းတခါဓမ္မတွေကအဲကိုင်းတာမင်းကိုင်းတာတော့ကိုင်းတာပေါ့ကွာတခါပဲကိုင်းခံမကွာနောက်ကိုပြန်ဒီမဲ့ခွန်ဆက်တယ်လို့မလုပ်တော့ပါဘူးဆိုတော့မသေးရမှန်ပြိနေပါဘူးတခါဓမ္မတွေတခါတည်းမရောက်ရောက်ကျူးစားရုံပဲဆိုတာသဘောပါမသေးရမှန်ပြိနေပါဆိုတာရှားမဟုတ်ဘူးအထောက်လိုက်တဲ့အခါကျလို့ရှင်းဖြင့်နိဗ္ဗာန်မြင်တဲ့အမြင်ရပြီးတဲ့ပုဂ္ဂိုလ်ကြလို့ရှင်းဖြင့်သောတာပန်မြင်ဖြစ်ဖြစ်အဲဘယ်လေးပါးသမိတ်တွေကမသင်လားလို့သူတိနမိတ်တွေသာသင်လားပြီးဥက္ကမုံရေဝါယလန်ခီသိပါတယ်သဘောကြကြငရကံနာကံယန္တာတို့ပါလေထို့သူပဲကိုသွားရကိုသိကြပါတယ်ဆိုတဲ့အဓိပ္ပာယ်ရှင်းကြပါဒါဖြင့်ဘယ်ကလာကြတော့မသိပါဘူးဘယ်သွားကြမှာတော့လို့မေးရင်ဟောအဲ့ဒါသိအောင်လို့ရှင်းကြပါအဲ့ဒါကြောင့်တရားဓမ္မတို့ခင်ဗျားတို့ဘုန်းကြီးတို့အာလုံးတရားနာကြတဲ့ငါတော်တွေရောဒကာဓမ္မတွေရောခွန်ကြီးတွေရောအချိန်ပိုင်းမဲ့လို့ကြပါတော့တယ်။ဘာလို့ကြတော့အချိန်ပိုင်းမဲ့ခွန်ကြီးဒကာဓမ္မတွေလို့ကြတော့အိမ်မှာလည်းဒီဦးနဲ့တူစကားများကြတယ်နော်ကြောက်ကြက်ဖြစ်ကြတော့မယ်ဆိုလို့ရှိရင်ဦးအချိန်ပိုင်းနဲ့လို့တဲ့သေကံကြီးကဒီပြောမျိုးပြောရသလားလို့ပုဂ္ဂိုလ်ကလည်းဆုံးမှာပါ။အချိန်ပိုင်းလို့တဲ့သေကံကြီးတွေမဟုတ်လားဗျာ။အဲ့ဒါတရားမနဲ့တရားညင်မဖြစ်စေသာသမိဖြစ်စေမိမိကနဲ့ဖြစ်စေသမဉာဏ်ကနဲ့ဖြစ်စေမိသင်ကနဲ့ဖြစ်စေကျန်းကျန်းလာလာပြောမယ်ဆိုမယ်လို့ကြည့်လိုက်လို့ရှင်ခေါင်းငါးရည်ငါးရည်မဟုတ်ချက်တရားမီအချိန်မင်းသာလို့ဆိုသည်အချိန်မင်းလို့လဲဆိုတာသေကံကြီးပြောတာအချိန်မင်းလို့လဲဆိုတာဘာပါလိမ့်ဟုတ်တယ်သေကံကြီးကဓမ္မတို့စတော့ခင်ဗျားတို့ဒီကားလဲဆိုလို့ရှင်ဖြင့်လောဘဒေါသမောဟသိမ့်ပြီးဒီကာလသွားရလန်ခီသိဖို့ရအလုတ်တာရေးစည်းလုတ်ပါတော့အခုဒကာဓမ္မတွေကဘုန်းကြီးဆုံးမဇန္နာကခြေပိုင်းမှာနော်သေကံဤတွေကသေကံဝေးငဲ့နေတာခက်တယ်ဘာခက်နေပါလဲသေကံဤကသေကံဝေးငဲ့နေတာခက်တယ်ဥက္ကမဘာခက်နေအသက်ဆိုင်နေရလို့ရှင်ဥက္ကမနဲ့ဥက္ကမနဲ့သားနဲ့ဆက်လက်ရှင်ပြဥက္ကမကသေကံဤသားကဘယ်နဲ့ကြဘူးကေမောင်ကြီးတွေသူတော်ကောင်းလို့မလုံနိုင်ပါလိမ့်မလဲ။အမောင်ကိုတော့မလုံနိုင်ပါလိမ့်မလား။ကျွန်းနေကြဲကြဲမလုံပါလိမ့်။ဒကာဝါတော့မလုံပါလိမ့်မလို့လို့ပြောလိုက်တဲ့အခါကျဟောဒီလက်ညှိုးထိုးပြတာကတေကံဝေးထိုးပြတယ်။ဘာထိုးပြလဲ။အမလေးဒါပြန်ဒကာဓမ္မတို့တေကံဝေးကတေကံဝေးဆိုတဲ့ဥစ္စာအသက်တိုင်းနေသူကဝေးပါလေ။အသက်တိုင်းနေရင်ပေါ့ဗျာ။အဲ့ဒါသေကံကြီးတွေကပြန်ငဲ့ပြီးဒီကရာနေတာဒီအမိုက်တစ်မျိုးပို့တာပဲလို့ဆိုလို့ရှိရင်မလွဲဘူးဘယ်လိုဆိုကြပါမလဲအမိုက်တစ်မျိုးပို့နေတယ်လို့ဒကာဓမ္မတွေဆိုလိုက်လို့မနာပါနဲ့မနာပါနဲ့နော်ဘာကြောင့်လဲဆိုတော့ကိုယ်ကအသက်တိုင်းနေတော့သေကံကကြီးတယ်သေကံကကြီးသေကံကနီးတယ်ဆိုတော့ယုံပါတန်တရားရှိကြလို့သေးလားသားငယ်သမီးငယ်မြင်းငယ်တွေကတော့အစဉ်တိုင်းသာတို့တို့တိုင်းသာနေသွားရမယ်ဆိုရင်သူတို့ကသေကံဝေးပါလိမ့်အခုဒကာရမတွေသူကိုယ်လုံးမလုံနိုင်တာသေကံဤတွေကကိုယ်လုံးမလုံနိုင်တာသေကံဝေးငဲ့နေလို့ဥစ္စာမဟုတ်နဲ့ဆိုတာကြားလို့မကောင်းနိုင်ကြရှိကြရလားကိုကကိုမချက်ရင်တော့မပြောတတ်ဘူးပေါ့ဗျာချက်မယ်ဆိုလို့ရှင်ဟိုသေကံဤကသေကံဝေးတွေငဲ့နေလို့ဒေဂန်ဤအလုတ်မလုတ်ဘူးအသေးလွတ်တဲ့အလုတ်ကိုမလုတ်ဘူးဟေ့ဆိုတဲ့ဥစ္စာဥဝါတို့မောင်ကိုတို့အတော်လွဲပါမလွဲဘူးလားဒါကြောင့်ဘုန်းကြီးကဥမာပြောရဘုန်းကြီးတို့ဒကာဓမ္မတွေဥမာပြောရကိုကတော့ဖြင့်မရဏရေတွေနစ်လို့မရဏဆိုတဲ့ရေတွေနစ်လို့ဘဇဏရောက်နေပြီကလေးသူငယ်ကိုငွေထားတဲ့ကလေးသူငယ်လူမတူတန်းတော်ငယ်တွေကကုန်းပေါ်ကနေကိုကရေထဲမှာနစ်နေလို့ဘဇဏတော်ရေဝင်တော့မယ်ဘဇရေဝင်တေကမနည်းသေးဘူးလားဒီမှာလည်းခင်ဗျားတို့နေခဲ့ရတာကြာတော့မရဏရေတွေကသွားမို့လွမ်းမို့လားတော့ဒီနေ့တဲ့ဒီနေ့
မရဏရေတွေကြောင့်ဒေဂန်ကြီးဖြစ်လို့ဒါကနာရောက်ပြီးရေဝင်လို့ပါပြီဘုရားမဝင်လို့သေးဘူးလားအဲ့ဒီရေနဲ့နေတဲ့ပဇာနာရောက်နေတဲ့ပုဂ္ဂိုလ်ကဘုံဘွာလူတွေအတွက်စိတ်မချလို့ဘုံဘွာလူတွေစိတ်မချလို့ကျုပ်ပြန်ခဲ့ကြည့်ခဲ့ပေါ်လို့ဘုံဘွာလူတွေများတိုင်ပြီးဒီကလာအတန်ကုန်ဟိပြီးဒီကလာအော်ပြောနေကြမှာဆိုရေတွေကလူအယူဖြစ်တယ်ဘို့အသေးလွတ်တော့ကိုရှာရာမဟုတ်ဘဲနဲ့ဘုံဘွာကတေကံဝေးတွေအတွက်ကြည့်ပြီးဒီကလာသူစကားပြောနေတယ်ဆိုရဲဥက္ကမရေတွေကလူအယူဘယ်နဲ့ဆိုကြပါငြေတဲ့ကလူကဒကာဓမ္မတွေဘယ်နဲ့ဆွေးကြပါကိုရေးကိုလွတ်အောင်ရုံးဖို့ရတာအရင်မရှိဘူးလားဘုံပေါ်မှာလွတ်နေတဲ့ကလေးတွေကအမတန်မှသူတို့မှချမ်းသာကြမှာပြီးဒီကာလဘုံပေါ်မှာသူတို့သွားလို့ရသွားလာလည်းရတယ်ကိုရေးနဲ့နေလို့ပါးစပ်တဲ့တောင်ရေးဝန်းလို့ပါပြီဒါကြောင့်ဘုံပေါ်ကလူတွေအော်တော့ဖြစ်တုံဆွေးရင်တုံကြောင့်ရတော့ဇာဝရတွေဖြစ်တုံဆိုလို့ချင်းချင်းဩသေကံဝဲတွေအတွက်သေကံနီးကညာများနေလိုက်တာလို့ကိုယ်လိုက်ကြည်လိုက်လို့ရှင်တကားဘာလို့ဥက္ကမောင်းလို့မောင်းကိုတော့နာကြံမလို့ပါဘူးကိုမိုက်တာပေါ်လားမပေါ်ကြဘူးလားပေါ်ပါဗျာအဲသေကံဝေးကဘာငဲ့သေကံကြီးကသေကံဝေးငဲ့သေကံဝေးသေကံကြီးကဘာငဲ့သူကရင်နဲ့လည်းရေတံပစားတဲ့ဝင်လို့နေပြီနော်ဘုံဘွားကလေးတွေဆိုသူဒီကားလို့ရှင်စိတ်နေတယ်ကြောက်ကြနေတယ်သူတို့ကြုံမသိမချဘူးလို့များပြောနေမယ်ဆိုရင်ဥက္ကမောင်းရဲ့ဥပဒေနဲ့ပဲကျုံတော့ရေတဲ့လူဟာအဲမိုက်တဲ့ပုံယူပိုသေးတယ်မိုက်တဲ့ပုံမှာယူပိုသေးတယ်လို့စွဲချက်တင်ရပါစုဆိုလိုက်မဆိုလိုက်ခင်ဗျားတို့ကတော့သုံးတော့သုံးပါမယ်ခင်ဗျားတို့တဏှာကခင်ဗျားတို့ဝင်ထဲမှာရှင်းနေဖြစ်နေရှိတဏှာကခင်ဗျားတို့ဝင်ထဲမှာရှင်းနေလိုက်မင်းမွေးထားတာမင်းမပြုတ်ဘယ်လိုပြုတ်မလဲအမေတဏှာကတဏှာကမင်းမွေးထားတာမင်းမပြုတ်ဘယ်လိုပြုတ်မလို့မင်းတည်တောင်ထားတာလည်းမဟုတ်ဘူးလားမင်းသာသိသွားလို့ချင်းဒါတွေဝစီစီလိုက်တယ်ကိုင်ကြံဖြစ်ပြီဘူးလားအမတနာဝင်ဟောင်းဘုန်းကြီးကလည်းအခုဒေဂံဝေးကဒေဂံနီးတွေဒေဂံနီးတွေအတွက်ဒေဂံနီးကဒေဂံဝေးတွေအတွက်ပူးနေတယ်လို့ဘုန်းကြီးပြောတာကတရားကမှန်းနေတယ်အိမ်ကြလာတဲ့အခါကျတော့ခင်ဗျားတို့ကဘုန်းကြီးပြောတယ်လားဟုတ်ပါရဲ့ငါလည်းစဉ်းစားရအောင်မယ်မလာဘူးလားအဲဒါဘုရားဝင်တရားဟောမယ်ထင်တယ်အဲဒါပြန်ဘုန်းကြီးရတာဒီလာတဲ့ခါမှာတနာကြီးပြောနေတာတနာကတော့အိမ်သောပူကြီးဖြစ်နေတော့ခင်ဗျားတို့ဟိုဘက်ပါမှာပါပဲဘုန်းကြီးအရှုပ်ပေးအောင်ရပါလေအတော်ဆိုးနေပါလားဒီကဓမ္မတို့အဲဒါအိမ်ကျတော့ငါလိမ့်မှာလားငါမိုက်တာလားဆိုတာဥက္ကမောင်ကြီးနဖူးပေါ်လက်တင်စဉ်းစားကြဒီကလေးတွေနဲ့ရှေ့စားဖို့တောက်ဖို့နဲ့ဒီငွေစားမှုရင်းနဲ့ဒီရောင်းဝယ်ကြီးပြတ်မှုနဲ့ဖြင့်ငါပြန်အိတ်တောင်ပြောဦးကွာခဲ့တာဆိုတော့အာဒေဂန်ကြီးကဗာဇံထွက်လာဒေဂန်ကြီးကယူဇံထွက်လာပြန်ပြီဘယ်နဲ့ဆိုကြဟာဒေဂန်နဲ့နှီးသေးတယ်ဆိုတော့ယူဇံနဲ့ထွက်သေးတယ်ဆိုတော့ယူမသာ6ဝရဖြင့်တော်နှီးနေပြီဗာမသာတွေဖြစ်ကုန်ကောင်းပါဦးဗျာခင်ဗျာဆိုမသာဆိုတော့လည်းအတုပဒီတဲကလည်းအတုပပုံမှာယူကထနေပြန်တော့အယူမသာဖြင့်ဒီကောင်ကောင်းသေးအယူလည်းဖြစ်ပြန်မသာလည်းဒေဂန်ကြီးဆိုတော့ဒေတော့မသာပြေးရမှာဗျာအဲ့တော့အယူမသာဆိုတော့လူပို့လုံးမှာကောင်းနိုင်ကြရရှိရလားဘုရားမအယူမသာများခင်ဗျာပို့ကြင်သေးလားဟုတ်ကဲ့ငါကြက်ကြက်စင်းသားကြက်စမ်းမာရကရမတာယူမသာနဲ့အကောင်းမသာကဘယ်ကများတော့ဒါမပို့ကြင်ဘူးလေဥက္ကမောင်ကြီးကသူပို့ကြတဲ့မသာတွေဘာမသာတွေပါလဲသဘောပါကြဗလားအမတန်ဆိုးရပါတယ်ဆိုတာပေါ်ပြီနော်အဲဒါဖြင့်ဒကာရမတို့ဇာတိကရှင်းပိုင်းကနေပြီးဒီကရဒကာရမတွေဆရာဘုန်းကြီးဟောတာအိမ်ကြလို့ရှင်တဏှာတရားဟောဆရာကဖြတ်လိုက်မယ်ဆိုတာသတိပေးလိုက်ဆရာဘုန်းကြီးနဲ့တကွအားလုံးသောမြတ်စွာဘုရားမြတ်စွာဘုရားသာသနာတော်တောက်လျှောက်ပါပရိယတိသာသနာတွေအကုန်ဆောင်ပြီးဒီကရလာတဲ့ပုဂ္ဂိုလ်တွေဘုရားဆရာကတလုံးမှမလဲအောင်ပြောနေတဲ့ပုဂ္ဂိုလ်တွေကဒကာတို့ဒကမတို့အမှန်ပြောတာခင်ဗျားတို့တဏှာကပြောတာအမှန်တန်ကောက်ကျစ်တဲ့စကားတဏှာကပြောတာကတော့ဘုရားနဲ့ကွာအခုသိလိမ္မာရှိတဲ့ပုဂ္ဂိုလ်တွေကပြောတာကတော့အဲအမှန်တရားကိုအိမ်ကြလို့ရှင်းဖြင့်ဒီကနေပြီးလက်နေရင်တဏှာဟိုကနေအိမ်ကြရှင်းရဖြစ်လိမ့်အဲ့ဒါကြက်ကြက်သတိထားစမ်းပါရှင်းလိမ့်မနော်အိမ်ရောက်တင်တဲ့ကနေမောတကဘုရားရှင်းကြမြင်သာဘုရားရှင်းကြမြင်မြင်ဆင်းနေတဲ့ပြိုင်တဲ့ထဲဘုရင်အိမ်နေတာဘုရင်ကောင်းလေးသွားစမ်းစမ်း
လောက်ကုန်ပြီခင်ဗျားတို့မလောက်ပဲဘူးလားဟိုဆောင်းသောတန်လေးကမကောင်းသေးပါဘူးဆိုပြီးဟိုနာသွားဒီနာသွားဟာဘာလောက်တာတော့လို့မဲတဲ့ရှင်ကဟောဒီကလက်နဲ့ရေးလိုက်တာဟိုမှာတနာချင်းနဲ့ဖျက်လိုက်တာမလုံးကုန်မသွင်းပြီးတော့ဘူးတုတ်ပြန်ထိတ်ခနဲ့ပြာခနဲ့သွားတာပဲဥစ္စာမဒီဘက်လက်မသွားဘူးလားတနာကဒုက္ခတနာဒီကလို့ဆိုရင်ဒုက္ခသစ္စာပြေးလိုက်ထိတ်အောင်ပြာအောင်ပြေးတတ်တယ်လို့ပါဘယ်လိုလုပ်ပါလဲရှင်းအောင်လဲအောင်ဆန်းအောင်ပြေးတဲ့အလုပ်ကတော့ရှင်ဆရာသမားနဲ့ကဘုရားတော်မူတဲ့ပညာစခန်းနေပေါ့ဗျာအဲ့တော့ပညာစခန်းကအမှန်ပြောညာဆိုတာတနာကန်းကထိတ်အောင်လုပ်တာကိုခင်ဗျားတို့ကသူ့ပဲလိုက်လိုက်သွားတာတဲနာရဗျာတနာကတော့ဘာလုပ်တတ်ပါလိမ့်ထိတ်အောင်လောက်အောင်လုပ်တတ်ညာကတော့ပြင်ရှင်းအောင်လဲအောင်အဲ့တော့ညာနောက်ကိုလိုက်မှမိမိတို့ချမ်းသာကြမယ်တဏှာတော့ကိုလိုက်လို့ရှိရင်ဖြင့်အဲ့ဒါအိမ်တက်ကြလေစဉ်းစားဒုက္ခနဲ့အိမ်မမတက်နိုင်ဘူးဆရာဘုန်းကြီးကမှားလိုက်တယ်ညာနဲ့အိမ်မတက်တယ်တဏှာနဲ့အိမ်မမတက်နေတယ်ဦးဇမောင်းဘယ်လိုမှားပါလိမ့်ဗျာအဲ့ဒါကတော့နန္ဒသန်းတဲ့စိတ်ကလေးတွေကလည်းရှင်ဖြစ်ပြီးတက်တာပဲကြွတဲ့စိတ်ကလေးကိုအဲချတဲ့စိတ်ကလေးကိုအဲဒီကလည်းစိတ်ကလေးတွေရှုခြင်းရှုရုပ်ကလေးတွေထောက်ပြမှုတွေရှုခြင်းရှုသူပြေကအဲ့ဒီညာနဲ့တက်သွားပါဘယ်သူမှမပြန်လာသေးဘူးလားခုတည်းတို့တောင်တရားနာပြန်လာရင်တို့ကဘယ်သွားမှမသိဘူးအဲ့ဒါကဲစုံမဲ့တော့လုံးမနေနိုင်ဘူးရိပ်ပြီလားခင်ဗျားတို့ကဒါပရိမစိတ်ကောင်းလားကြံပန်စိတ်တယ်ဥက္ကမောင်စိတ်ဘူးကလားစိတ်ဘူးပါလေခိုင်းဒါဖြင့်အိမ်တက်ကိုတက်တတ်ကြပါဗလားဒီကပြန်တဲ့ခါကြလေချင်းဖြင့်သေကံနည်းတဲ့တက်ကြဆမ်းပါသေကံဝဲတွေအတွက်ထဲ့ပြီးမစင်းစားပါနဲ့ဘယ်လိုတက်ရမလဲသေကံနည်းတဲ့တက်ရမလဲသေကံနည်းတဲ့ဆိုတာငါသေတော့မမြန်မြန်လုံးမှကိုရဲကိုသူကငါဒီပဲခက်ခက်လာမှသတိပဋ္ဌာန်ကိုမလွတ်တော်ဘူးဆိုပြီးသေကံနည်းတဲ့တက်ကြဆမ်းပါဒီတိုင်းတဲ့ရင်သေကံဝဲတွေအတွက်အဓိပ္ပာယ်ရောက်တယ်သေကံဝဲတွေအတွက်စင်းစားတက်သွားလို့ချင်းငါဘာမှောက်မှာသို့လို့ကဲသုံးမှတာဖြင့်တော်တော်စိပြီအဲဒီကတော့မှလည်းငါဒီမုတ်ချတရားမြေချိန်မင်းသာလူတော့ဒီဆိုတာကိုလေညညကိုနှလုံးသွင်းပြီးဒီကတခါတည်းညံလောက်ဖြစ်ပါနော်သူတော်ကောင်းလို့ညံလောက်ပါဂိုင်းသူတော်ကောင်းလို့လောက်တဲ့ခါကြလို့ရှင်းပြန်ရန်တာကြီး၄ပါးနိဗ္ဗာန်မြင်ပုံကိုယနေ့ရှင်းပြန်ရန်တာကြီး၄ပါးနိဗ္ဗာန်မြင်ပုံကိုသလာနာသံယုတ်ပါဠိတော်လာတဲ့ခိန္သုကောပမသုတ်ကိုဥက္ကမဟောလိုက်မယ်ကိန္တုကောပမသုတ်ဆိုတာကပောက်ပင်အကြောင်းရင်းခံပြီးနမုနာထပိတိကလာဝါလိမတုဆိုတာမှတ်လိုက်ပါတော့နော်။အဲဒီကဓမ္မအသေးဟုသူတို့ဒီကားလို့ဆိုလို့ရှိရင်လာခဲ့တာမသိလို့ရှိရင်သွားရသိတယ်အလုပ်လုပ်ကြပါစို့ဆိုတော့ဒီဝတ္ထုကိုသူတို့ဒီဝတ္ထုကံအလုပ်လုပ်ရလိမ့်မယ်။မလုပ်ရပါဘူးလား။ဟဲ့ဒါပြန်လုပ်ကြပါစို့။ဘုရားလက်ထက်ကယန္တပါရှိရဏမသူကလည်းနိဗ္ဗာန်တဲမြင်နေတယ်နိဗ္ဗာန်တဲရခြင်းတဲတကားဝါရနိဗ္ဗာန်တဲရခြင်းတော့သူစိတ်ထဲမှာသူများမြင်ဘူးသူများဥပဒနာတက်ဘူးသူများကဥပဒနာတက်ပြီးဒီကလာဥပဒနာအဆုံးမှာနိဗ္ဗာန်ကိုမဉဏ်နဲ့မြင်ဘူးဒါတွေသူစိတ်ထဲမှာအမှန်တန်ရခြင်းတဲ့ပုဂ္ဂိုလ်ဆိုတော့ဘုရားမောင်သူတော်ကောင်းပေါ့ဗျာအဲ့ဒီသူတော်ကောင်းဖြစ်တဲ့ယန်းကဒီတို့တော့သူကဘုသူရှင်ဖြစ်ပြီကာလနေတော့ဒကာဝရမောင်ကိုယ်တို့ဘုသူရှင်ရှားရှည်တယ်ဆိုတာလေးတော့မှတ်ထားကြပါဘူး။ဘုကမသိဘဲနဲ့ရှားရှည်တာတဲများနော်။မသိဘဲနဲ့ရှားရှည်တာဘုသူရှင်မသိများတော့ဂိုင်းတန်နဲ့ညန္တကြီး၄ပါးရှိ။ရှင်နာမှာညန္တဘယ်နှပါးရှိပါလဲ။၄ပါးရှိတယ်တဲ့ညန္တကြီး၄ပါးကကိစ္စပိပိသသူတော်တွေတို့တော့လမ်းစဉ်မှာတော့ဖြင့်ဒကာဓမ္မတို့သူတို့တက်လာတဲ့လမ်းစဉ်ဟာတော့ဖြင့်ဘုဒ္ဓဇာအနေနဲ့တော့မတူဘူးလို့ထင်ရတယ်ပေါ့ဗျာ။ဒီရဏအနေနဲ့ဖြင့်ဟောဒီလနဲ့ဒီစကံအတူတူပဲဆိုတော့ဆိုပေါ်လာပါလိမ့်မယ်နော်။ဒါနဲ့ဘုဒ္ဓဇာရဏကတင့်နာမှာရဏကြီးသွားမေးရှင်ဗျာရှင်ဗျာဝိပဿနာဉာဏ်ကနေပြီးနိဗ္ဗာန်တက်ပုံလေးတပည့်တော်ရှင်ရှင်ဗျာများကတော့ကိုယ်တိုင်တက်ပြီးကိုယ်တိုင်မြင်သာဖြစ်ခဲ့ပြီးဖြစ်လေတော့ကြောင်းတပည့်တော်အာသနာတော်အဖြစ်ရှင်ဗျာတို့အမြင်ပန်ကလေးတပည့်တော်မင်းကြည့်ကြပါဘာတောင်းတာလဲအဲယနေ့ဖြင့်ဘုန်းကြီးတရားဓမ္မတွေအမြင်မှန်တရားကိုဖြင့်ရတော့မယ်ဆိုတဲ့ဥစ္စာမှတ်ရတယ်နော်ရ
ရှိတဲ့အခါမှာအမြင်မှန်မှသာနဲ့သိတဲ့အခါမှာလည်းအမြင်မှန်ရမယ်ရှိတဲ့ရှင်းတဲ့အခါမှာအမြင်မှန်ရမှာသေကံဤလည်းဘာရမလဲအဲနမိန်ကြောက်ခါလန့်ကန်ဟိုနမိတ်ကလာထိုးပြလိုက်ဒီနမိတ်ကလာထိုးပြလိုက်တဲ့အမြင်မှန်ကုန်မှာမရနိုင်ပဲဖြစ်ပြီးဒီကရနေပါတယ်ဒါကြောင့်ဘုရင်တို့ဃာရမတွေယနေ့ဒီကားလို့ဆိုလို့ချင်းဖြင့်အမြင်မှန်တရားကိုဟောလိုက်မယ်လို့မှတ်ကြပါဘယ်ဘုဒ္ဓရှင်ဟောဒီကကစီစီလေးကဘုဒ္ဓရှင်ဒီကက၄ခုကရန်သာကြီး၄ပါးလို့မှတ်ထိုက်တယ်ဗောနော်သူကမဲလိုက်ရှင်မရတော့ရှင်မရတော့ဥပဒနာညာကနေပြီးနိဗ္ဗာန်များမြင်တဲ့နေရာဌာနမှာဘယ်လိုမြင်တဲ့အမြင်ဒီအမြင်မှန်ဖြစ်ပါလိမ့်မလဲတပည့်တို့အဲ့ဒီအမြင်မှန်ကြီးကိုလိုက်ချင်ပါတယ်ဒီစမယ်ဘာလိုက်ချင်ဒီကံရင်ပါလိုက်ချင်တာတဲ့ဒါပြန်တရားတော်ဘာလုံးကမှတ်ကြပြီတော့ဒကာရမတို့အမြင်မှန်ကိုဖြင့်သေသေးချာချာကုသရှင်ညာကမေ့ပြီဒကာရမတွေကလည်းဒီတိုင်းမှတ်ပြီလို့ရှင်ဘာမှန်ကိုရမယ်ဆိုတာလည်းရှင်းပါလိမ့်မယ်အမြင်မှန်ပဲရမယ်ဘယ်လိုပါလိုက်အမြင်မှန်ပဲရမယ်ဆိုတာသေချာချာအဲ့ဒီမှာမဲလိုက်တော့ဗာလိလိုမဲလိုက်တော့ကိတ္တဝဏ္ဏုခောပန္တေအာဟုကိတ္တဝဏ္ဏုခောအာဟုသောသဒ္ဒနာသူဝိတုဒ္ဒံဟောတိအရှင်ဘုရားဘယ်လိုအမြင်ဒီအမျက်မှန်နေဖြစ်ပါလိမ့်မလဲဘုရားငါရှင်ဘယ်အမြင်ဒီအမျက်မှန်ဖြစ်ပါလိမ့်မလဲလို့မဲတော့ပြဏမယန္တကြီးကဥက္ကမဖြေလိုက်တယ်နော်ပြင်သဏ္ဍာန်ခန္ဓာနာယတ္တောခောအာဟုသောဘိက္ခုဉာဏ်သဏ္ဍာန်ခန္ဓာနာသမှုရင်းစအထင်မဲ့စယထာဘူတံပဇာနာတိခန္ဓာ၅ပါးကွာဖြစ်ပြမြင်လို့ရှိရင်မြင်မှန်ရပါတယ်ဘာရကံဘာရမခန္ဓာ၅ပါးတဲ့ကတပါးပါသတိပ္ပံနဲ့ဝေဖန်လိုက်တော့သူကဒါကသတ္တန္တသံယုတ်ပါလိတော့သတိပ္ပံနဲ့ဝေဖန်လိုက်တော့ခန္ဓာ၅ပါးတဲ့ကဒကာရမတို့တပါးတပါးကိုပဲဖြစ်ပြမြင်လို့ရှိရင်မြင်မှန်ရပါတယ်အတ္တိဝိဓာနဲ့ကြည့်လိုက်တာနော်။ဘုရားကတော့ပြင်စံဏခန္ဓာနာသမှုရင်းစအဋ္ဌင်္ဂင်းစယတ္ထဘူတံပဇာနာတိခန္ဓာ၅ပါး၏သမှုရင်းစဖြစ်ခြင်းကိုဒီကောင်။အဋ္ဌင်္ဂင်းစချုပ်ခြင်းကိုဒီကောင်ဆိုတော့ခန္ဓာ၅ပါးလို့သာဆိုတာဥက္ကမောရဲ့ဖြစ်ပြမြင်မှုအရေးကြီးတယ်ပြောလိုက်။ငါဆိုလိုက်ပါလေ။ခန္ဓာ၅ပါးတော့ခန္ဓာ၅ပါးဆိုတာပဲလို့တို့တော်လဲနောက်ဆုံးပိတ်ခန္ဓာ၅ပါးမြင်ရမှာလားဖြစ်ပြမြင်ရမှာ။ဒီလေပါဠိတော်ကြီးပြန်စံဏခန္ဓာနာသမှုရင်းစခန္ဓာ၅ပါးရှိလို့ရှိပါလေတဲ့သမှုရင်းစဖြစ်မှုကိုဒီကောင်အဋ္ဌင်္ဂမေစထုတ်မှုကိုဒီကောင်ဝါပြတ်မှုကိုဒီကောင်ပေါ့ဗျာယတ္တဝုဒံဟုတ်တိုင်းမှန်စွာပဇာနာတိတိဣတ္တဝရာသောအာဟုသောဘကုဏဓတနာသူဝိတုဒံဟောဒီခန္ဓာ၅ပါးတဲ့ကတပါးပါးကိုသတိပဋ္ဌာန်နည်းနဲ့ပြောကြဆိုဖြစ်ပြမြင်အမြင်မှန်ရပေါ့ဖြစ်ပြမြင်ဒါဖြင့်ဘိန်းတော်ဒကာရမတွေခန္ဓာကိုကြည့်ပါလို့ဆိုတော့တပါးပါးနဲ့ကသူတိုးရအောင်နဲခန္ဓာကိုကြည့်ပါဆိုလို့ချင်းအင်းရတဲ့ရန်တဲ့သုဝေဒနာနဲ့တိုးမယ်ကြံတဲ့စီတယ်ဆိုလို့ချင်းစိတ်နဲ့မတိုးပေဘူးလားလုတ်တယ်ရှားတယ်ဆိုဝါရောဆိုတဲ့ရုပ်တင်နဲ့မတိုးပေဘူးလားမတ်တယ်သားတယ်ဆိုရင်ဖြင့်ဓမ္မနုပါဒနာသတိပဋ္ဌာန်နဲ့မတိုးပေဘူးလားအဲဒီကဲဆိုခန္ဓာခန္ဓာတွေကတစ်ခုခုနဲ့တိုးရမှာဖြစ်နေတော့ဒီတိုးတဲ့ခန္ဓာကိုအင်းဒါတွေကဖြစ်ဒါရီပြက်သွားပြီလို့ဒကာရမတွေကဒီကဲဆိုမြင်အမြင်မှန်ပါပဲတဲ့။ဘာကြလား။အဲဒီဥစ္စာဘယ်သူကဖြေပါလဲမြင်ဆိုတော့ဒကာရမတွေစိတ်နမယန္တကြီးကဖြေလိုက်။ဉာဏ်သဏ္ဍခန္ဓာနာယတ္တောခောအောက်သောဘိက္ခု။ဉာဏ်သဏ္ဍခန္ဓာနာသမှုရိယစအဋ္ဌင်္ဂမေစယတ္တဗုဒ္ဓံပဇာနာတိ။ခန္ဓာ၅ပါးရဲ့ကွာဖြစ်မှုပြမှုတွေတပါးပါးကိုမြင်လို့ရှိရင်ဖြင့်မင်းတို့ဒီကားလို့ချင်းအမြင်မှန်ရပါပြီ။ဒကာရမတို့ပြတ်မှုပြတ်မှုမြင်ကျိုးစားစမ်းပါ။ဒါဖြင့်အမြင်မှန်ရလို့ရှိရင်ဖြင့်ဒကာရမတို့ဒီကနေ့ဆက်ပြီးဒီကားလားမြင်လို့ရှိရင်ဖြင့်ဒီဖြစ်ပြမြင်ပြီးလို့ရှိရင်ဖြစ်ပြဆုံးသွားလို့ရှိရင်ဖြစ်ပြမရှိတဲ့နိဗ္ဗာန်မြင်တော့မှာ။မြင်မေဘူးလား။အဲ့တော့ဖြစ်ပြမတွေ့ဘဲနဲ့လည်းဖြစ်ပြဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြင်နိုင်မှာ။ဒေသံထုဖြစ်ပြနှပါးရိဥပါဒမောချုပ်ငင်းရသည်သူခောနိဗ္ဗာန်ပဲကိုနိစ္စဝရသင်္ခါရမှာကြည့်လိုက်နိစ္စဝရကဥပါဒဝေယဓမီနောကိုဖြစ်ချင်းပြချင်းလာရှိတယ်လို့မပြောဘူးလားဥပိ္ပစိတ်ဝါနိယုဇန်တိဘယ်တရားလဲလို့မဆိုပါဘူးကွာတဲ့ဖြစ်ပြီးတက်တာကြည့်ပါဒေသံထုဖြစ်ပြနှပါးရိဥပါဒမော
ချုပ်ရဖြစ်သိမ့်ရဖြစ်သောနိဗ္ဗာန်သည်ဒုက္ခချမ်းသာ၏ဖြစ်တဲ့ချုပ်ရင်နိဗ္ဗာန်ဒါဖြစ်တဲ့မြင်မြင်မှာဖြစ်တဲ့ဆုံးလို့ရှိရင်နိဗ္ဗာန်မြင်တော့ဘူးဖြစ်တဲ့မြင်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်မြင်နိုင်တာပေါ်ကြရလားဖြစ်တဲ့မြင်တဲ့ပုဂ္ဂိုလ်ကဒါကြောင့်ဘုန်းကြီးတို့ဓမ္မတွေခန္ဓာညာလှည့်ပါခန္ဓာညာလှည့်ပါဆိုတဲ့ဥစ္စာကိုဖြင့်များစွာပဲတိုက်တွန်းရတယ်။ဘာကြောင့်လို့ဆိုလို့ရှိရင်ဖြင့်ဘယ်ကလာတာမသိညာကြလားဘယ်သွားမယ်ဆိုတဲ့ပြုံးတွေလေးပြည့်စေခြင်းလို့ဒါတော့ဟောနေပါလေ။ဥစ္စာမပြုံးတွေလေးကိုပြည့်စေခြင်းလို့နော်။ရှင်းကြလား။မျက်မှောက်လို့ရှိရင်ဘယ်ကလာလို့ဘယ်သွားမှမသိဘူးဆိုတော့ဩခက်လိုက်တဲ့ဖြစ်ချင်းမျက်ဘယ်ကလာခဲ့သုံးလို့ဥစ္စာမောင်းလည်းမသိဘူး။ဒါကဘာမေးလဲ။ပဲသွားမှာတော့ဆိုတော့လေအဲ့ဒါအမြင်မှမရရင်မသိဘူးမင်္ဂွေအမြင်မှမရရင်ဒါကြောင့်တရားဓမ္မတို့ဥဇံရင်တို့သေသေးချာချာလောက်ရလိမ့်မယ်နော်အမြင်မှကိုကြည့်စမ်းပြင်းစနံခန္ဓာနာရတောခောအောက်သောဘိက္ခုပြင်းစနံခန္ဓာနာသမှုရင်းစအဋ္ဌင်္ဂင်းစခန္ဓာငါးပါးရဲ့ဘာလဲဘာပါ့ဖြစ်မှုပြက်မှုမဲ့မြံကြည့်လို့ချင်းဖြင့်ဣဒ္ဓဝရခောအောက်သောဘုက္ခုသတ္တနံသူဝိတုဒ္ဒံဟောတိဒါအမြင်မှန်ရတာပါပဲတဲ့ဘောကြကြဘောဒါဖြင့်တို့ပြဘုန်းကြီးသုံးပါနေတဲ့ခန္ဓာကိုယ်ကိုဝေဒနာဖြင့်လည်းဝေဒနာဖြစ်ပြရှိပါသိဖြင့်သိညာသင်္ခါရဖြင့်လည်းယုတ်တရားတွေဖြင့်လည်းဖြစ်ပြတရားရှိပါလို့ဆိုတဲ့ဥစ္စာဒီပါဠိတော်တွေကလာပိဋကလာနေတဲ့အတွက်ဘုရားသခင်ကိုရမကြီးသင်္ခါရတွေကြားနေမှလည်းပါတဲ့အတွက်နောက်ဘုရားကထောက်ခံနိုင်မယ်ဒီပုထုဇဉ်ကဘုရားစီသွားအောင်မှာတနည်းအားလိုပဲပြီးမှာပါဘုပုထုဇဉ်ကတော့ရှားရှိတယ်နော်အတန်ငါးပါးဖြစ်ပြမြင်လို့ရှိရင်ဖြင့်ရဟန္တာကြီးတွေကအမြင်မှန်ပါပဲကွာနိဗ္ဗာန်ရောက်မှာပါပဲအတန်ငါးပါးဖြစ်ပြမြင်အေးဖြစ်ပြတာမြင်အောင်ရှုဖို့အဲ့ဒါဖြစ်ပြမြင်အောင်ရှုဖို့ဆိုတော့ဘုရားကူလို့လည်းမရဘူးဆရာကူလို့လည်းမရဘူးနိဗ္ဗေဘောသာရကြမှာပဲဒဂရမတွေကိုယ်တိုင်းကကိုယ်ခန္ဓာနဲ့ကိုယ်ညာနဲ့ကိုက်အောင်လုပ်ရတယ်။မှန်ပါဗျာ။ရှင်းညာဗလား။ကိုယ်ခန္ဓာနဲ့ကိုယ်ညာနဲ့အဲ့ဒီကကိုယ်ခန္ဓာကဖြစ်ပြတယ်ကိုယ်ညာကမဲ့နဲ့လောဘဝိပဿနာမဲ့နဲ့ကိုက်အောင်လုပ်လိုက်ပါ။အဲ့ဒါပြန်ပထမယန္တာကြီးကပြန်ဒဂရမတို့ကုသိုလ်ရှင်ယန္တာမဲလို့အဲ့မြင်ဒီအမြင်မှန်ပါလေအမြင်မှန်ပါလေဘုရားတို့ကုသိုလ်ရှင်ယန္တာမဲတဲ့အခါကျတော့နံငါးပါးကွာတဲ့ဖြစ်မှုပြန်မှုကိုသမှုရင်းစာအဋ္ဌင်္ဂိစာယထာဘုဒ္ဓံမဇာနာတိဆိုတဲ့အတိုင်းယထာဘုဒ္ဓညာနဲ့သာမဲသိကားလို့ဆိုဖြင့်သိပေးမယ်ဆိုလို့ချင်းခန္ဓာငါးပါးတစ်ပါးပါးဖြစ်မှုနဲ့ပြတ်မှုကိုယထာဘုဒ္ဓညာနဲ့ဒဂရမတွေကသိပေးကြမယ်ဆိုရင်အမြင်မှန်ရပြီဒဂရမတို့ကိုယ်အမြင်မှန်ဆိုတာသိကြပါလားကိုယ်ခန္ဓာတွေကတစ်ခုခုဖြစ်ပျက်ကိုမြင်ဘယ်နဲ့ဆိုကြညံမလွယ်လေးပါလားညံမလဲ့ရင်တော့ခက်ကြလိမ့်မယ်နော်ညံမလဲ့လို့ရှင်းပြန်တရားဓမ္မတို့အမြင်မှမရဘဲနဲ့သေသွားလိမ့်ရဲ့ဒီပါဠိတော်အတိုင်းဆိုဒီလိုပဲဆုံးမရဒီပါဠိတော်အတိုင်းကဒီခန္ဓာငါးပါးတွေကတစ်ပါးပါးဖြစ်ပြမမြင်ဘဲနဲ့တရားဓမ္မတွေကသေသွားကြမယ်ဆိုလို့ရှင်းပြန်သွားရလမ်းလည်းသိပါဦးမလားအဲမနေ့ကပြောခဲ့တယ်ဘယံပရာကြတယ်ဝိသိပါဠိကဘေးတွေမသိမယ်ဘူးလားဗျအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေသွားရလမ်းကြီးသိအောင်အမြင်မှန်ရဘူးအရေးကြီးပါတယ်ဆိုပြီးဒီဝတ္ထုထုတ်လာပါတယ်ဥက္ကမောခန္ဓာငါးပါးတစ်ပါးပါဗာမြင်ရမလားပြည့်ပြည့်မြင်ပဲနဲ့ဆိုကြမယ်အေးဒါပါဠိတော်နဲ့ကြိုက်သွားပါပြီဒကာရမတို့သူပြည့်ပြည့်မြင်လို့ချင်းပြည့်ပြည့်ဆုံးလို့ချင်းပြည့်ပြည့်မရှိတဲ့နိဗ္ဗာန်ပဲနဲ့တော့အားလိုက်ပါဦးနဲ့ယန္တာတွေယန္တာ၄ပါးဖြေတာကိုနောက်အလုစင်တဲ့ကွာပြပါမယ်ဒဂရမတို့ပထမယန္တာကဖြေလိုက်တာချင်းခန္ဓာ၅ပါးဆိုတော့နာသိဥ္ထာပြတပည့်ကြပြန်စမ်းပထမယန္တာကဒဂရမတွေပြန်လိုက်ပါပထမယန္တာကသံဃံဖတ်တာယရဏနာသမုရင်းစအဋ္ဌင်္ဂမင်းစယထာဘုဒ္ဓံပဇာနာတိဆိုတော့သက္ခုဘောတခန္ဓာစိတ်ဝါကာယမနဒီ6ခုဖြစ်ပြမြင်လို့ရှိရင်ပထမယန္တာကဥက္ကမောင်ကြီးပါတယ်တော့ဒါဖြင့်သူကတော့ဖြင့်သက္ခုဆိုတာသက္ခုသာရယုတ်ကိုဆိုပါတယ်ဖတ်တာရဏဆိုတော့ကြောင့်သောတာပတာရယုတ်ဒီထဲမှာရှိတဲ့သောတာယုတ်ခန္ဓာယုတ်သုဝါယုတ်ကာယယုတ်ဆိုတဲ့ဟဲပြီးတော့မနဆိုတဲ့စိတ်မနဆိုတဲ့စိတ်ကိုပေါင်းလိုက်တော့ဖတ်တာရဏဆိုတော့သဖတ်သံဏဖတ်တာရဏနံလို့သေချာဟောထားသောကြောင့်ပထမယန္တာကြီးက
6ပါးသောဖတ်တာအာရဏတွေဆိုလိုက်တယ်နော်ဒကာဓမ္မတွေနားလည်မှုကိုသင်နေပြီဆရာဘုန်းကြီးကပြောပါဆိုလို့ရှိရင်ဖြင့်မြင်ရုပ်ကလေးပေါ်တယ်အဲ့ဒီမြင်ရုပ်ကလေးကသက္ကာယရဏပဲဘာကြာကြားရတဲ့နားရုပ်ကလေးရအောင်အေးနန္ဒတဲ့နှာခေါင်းရုပ်ကလေးကသံဃာရဏစားတဲ့ခါမှာချိုးချင်ဖန်ခံလေးနဲ့တွေ့တဲ့ရုပ်ကလေးကအေးကိုယ်ပေါ်မှာဗေနီယာစိတ်စိတ်ဗေနီယာထိလိုက်ထိလိုက်သိတယ်တဲ့သိတဲ့သဘောလေးကိုအားပေးနေတဲ့တရားလေးကကာယယရဏပြီးတော့မှဝန်ထဲမှာရှိတဲ့ဘယ်စိတ်ပေါ်ဖို့စိတ်တွေဘူးတဲ့မနာယရဏသဘောကြအာယရဏဘယ်နှပါပါလဲသက္ခုသောတာကန္နာစိတ်ဝကာယမနာသဘောကြလားဗါတဲ့သက္ခုအေးသက္ခုသောတာကန္နာစိတ်ဝကာယမနာအဲ့ဒီငါပါအဲ့ဒီ6ပါးကိုဥပမာဖြစ်ပြမြင်လို့ရှိရင်ဖြင့်တဲ့ဣတ္တဝရကောအာဟုသောဘိက္ခုနောဓတနံသူဝိတုဒ္ဒံဟောတိဖြစ်ပြမြင်အမြင်ပါမှာပဲกว่าဆိုတော့သူက6ပါးဖြစ်ပြမြင်အမြင်မှန်တော့ခေါ်လိုက်ရှင်းမလား6ပါးဖြစ်ပြကိုမြင်လို့ရှိရင်ဒါပထမယန္တာဥပမာကြီးတစ်ကလေးထိုးလိုက်နော်ခိုင်းဒါနဲ့ဩဒီလိုပြမအမြင်မှန်ဆိုတော့ဘုဒ္ဓဇင်ကရှားရှည်တယ်ဆိုတာပြောပြီးတဲ့အတိုင်းပဲအရှင်ဗျာတဲ့အရှင်ဗျာလို့ဒီလိုအမြင်မှန်ရတဲ့ပုဂ္ဂိုလ်များရှိပါသေးသလားဆိုတော့ဒီကုတော်ဟောတာရှင်းတတ်ကြလားဒီကုတော်ကရှင်းလား6ပါးသောအာရဏဖြစ်ပြမြင်ပြီးတာပါပဲအာရဏသာ6ပါးဆိုတာသူကဖြစ်ပြပြောနေသူကတော့6ပါးကိုဗဒနာထားတယ်ဖြစ်ပြဗဒနာမထားဘူးသူကဘာဗဒနာထားပါလဲသေးချာထားမှာဗာထားမှာအေးသမှုရင်းစအဋ္ဌင်္ဂမင်းစကိုဗราဏထားရမှာရှင်းမှုနဲ့ပြတ်မှုရှင်းမှုနဲ့ပြတ်မှုမြင်အမြင်မှန်ပဲရှင်းကြလားသူက6ဗราဏထားပြီးဖြစ်ပြက်ကိုဗราဏမထားဘဲနဲ့သူစိတ်ကူးမှာအောက်ပြန်သွားတဲ့အရှင်ဘုရားလို့အမြင်မှန်ရတဲ့ပုဂ္ဂိုလ်များရှိပါသေးလားဆိုတော့ရှိသေးတယ်ကွာဟိုကနားမှာဆိုတော့ကဲဒါပြန်တပြည့်တယ်အဲ့ဒီသွားပြီးနေပါဦးမယ်ဘုရားဆိုတော့ဒုတိယရန်တာဒီရောက်ဘုရားရှင်ဘယ်ရောက်သွားပါလိမ့်ဒုတိယရဟန္တာကြီးရောက်သွားတော့အရှင်ဗျာကိတ္တဝဒန်ကိုအာကိတ္တဝဒန်ကိုအာဟုသောသက္ကနာသုဝိတုဒ္ဓဟောတိလို့မေးပြန်တယ်ပုဂ္ဂိုလ်တော်ကတော့ခေါင်းကရှင်သဏ္ဍခန္ဓာနာဒုတိယရှင်လာတာပဲဥပမာရှင်သဏ္ဍခန္ဓာနာသမှုရင်းစအဋ္ဌင်္ဂမစ္စယတ္တဗုဒ္ဓံပဇာနာတိဣတ္တဝဒါခောအာဟုသောဘိက္ခုနောဓတနံသုဝိတုဒ္ဓံဟောတိခန္ဓာ၅ပါးဖြစ်ပြမြင်လို့ရှိရင်ငါလူဒအမြင်မှန်လို့ကမှတ်ပြီတော့ခန္ဓာ၅ပါးတဲ့ရပါးပါဖြစ်ပြမြင်အမြင်မှန်ပဲဆိုတာသိကြရကြဩဒါဖြင့်ဘုရားကပုဂ္ဂိုလ်က6ပါးတဲ့6ပါးအမြင်မှန်နောက်ပုဂ္ဂိုလ်ကဘုရားဘုရားရှင်ကဥပမာမကျေနပ်ဘူးအရင်ပုဂ္ဂိုလ်ကဖြင့်6ယန္တာဖြစ်တာအတူတူပဲနောက်ပုဂ္ဂိုလ်ကငါတုတ်ဖြစ်မကျေနပ်ပါဘူးယန္တာဖြစ်ပုံကတဲထူးခြားကြတယ်သူကဖြစ်ပြမှာဗဒနာမထားဘူး6ပါးကဟိုက6ပါးဟောတာ6ပါးနောက်ကသူပါလိုက်လားဘုပ္ပကောလည်း5ပါးဒုတိယယန္တာကြီးကလည်း5ပါးနောက်ကပါလိုက်လားသူတို့ကဖြစ်ပြကိုဗဒနာထားတယ်သူက9နဲ့6ဗဒနာထားတယ်ဘုရင်ကဘာဗဒနာထားပါလိမ့်ဘုရားရှင်က9နဲ့6ဗราဏထားပြီးဒီကံလာနေတော့ဩဒီပုဂ္ဂိုလ်ကတော့ဖြင့်ပရမပုဂ္ဂိုလ်က6အင်းဒုတိယပုဂ္ဂိုလ်က9တယ်ပရမပုဂ္ဂိုလ်ကချွင်းကျင်နဲ့ဟောတာချွင်းကျင်နဲ့ဟောတာဆိုသူစိတ်ထဲမှာအဲရုပ်ကလေးကလည်း9ခုပဲနာမ်ကလေးကလည်းစိတ်တစ်ခုပဲအင်းချွင်းကျင်နဲ့သူဟောတယ်ချွင်းကျင်နဲ့သူအမြင်မှန်ရတယ်လို့ပြောတယ်ဆိုတော့6ပါးကိုရှုလို့ဒဂရမအမြင်မှန်ရတယ်သူကယူလိုက်တာရှင်စိတ်ကဖြစ်ပြကြောင်းလိုက်လိုက်ရင်ဒူးဒူးပဲရုပ်နဲ့နာမဲ့ဒီပုဂ္ဂိုလ်ကတော့၅ပါးဖြစ်ပြမြင်လို့ရှိရင်ခန္ဓာ၅ပါးဖြစ်ပြမြင်လို့ရှိရင်ဖြင့်ဒဂရမတို့အမြင်မှန်ပါပဲလို့ဒုတိယရန်သာကြီးကမဟောဘူးလားဟုတ်ပါဘူးဘုရားရှင်ကကျေနပ်ကဲအရင်ပုဂ္ဂိုလ်က6နောက်ပုဂ္ဂိုလ်ကအင်းသူ6 5ရုပ်တန်းနဲ့တရားကြီးရဲ့ရှင်စိတ်ကသေးချာမယူတတ်လို့ပဲယူတတ်လို့ရှိရင်ဒီနာမှာလည်းမယူအောင်6ပါဘူးရှင်းပြကိုတရားဓမ္မတွေဗราဏထားလိုက်ပါမှန်ပါဗျရှင်းပြီနော်အဲ့တော့ယုတ်တာဟောလဲဟောနေပါတယ်တရားဓမ္မတွေခန္ဓာကိုယ်မှာလည်းရှင်းပြကလေးတွေကြည့်ပေးကြပါခန္ဓာကိုယ်ရင်ဘာကြည့်ပေးရအဲကြီးကြီးလေးတော့ဘုန်းကြီးခဏခဏပြောတယ်တရားဓမ္မတွေမျက်လုံးလေးဖွင့်လိုက်တဲ့အခါမမြင်ဘူးမှန်ပါ
ဟဲ့မင်းရောမင်းရောမြင်စိတ်ကလေးတော့ပေါ်တာပဲတော့ကြာတခုကြည့်လိုက်ပြန်တော့လေကျင်းတယ်မမြင်ဘူးလားဟင်ပရမရသမီးကြည့်လိုက်တော့မြင်တယ်နောက်သားကြည့်လိုက်ပြန်တယ်ဒီမြင်မှုနဲ့တူရဲ့လားအရင်စိတ်ကသမီးသားမြင်တယ်နောက်စိတ်ကအော်ဒါပြန်သားမြင်တဲ့စိတ်ကမချုပ်ပြက်ဖဲနေမယ်ဆိုရင်သမီးမြင်တဲ့စိတ်ကပေါ်ခွင့်မရဘူးအဲ့ဒီတွေကသူတို့တွေကဖြစ်ပြီးပြက်တယ်ဆိုတာမသေးရဘူးလားအဲ့ဒါလေးလည်းမြင်နေစဉ်မြင်တဲ့စိတ်ကလေးကိုကိုယ်ခန္ဓာလှည့်တယ်ပြီကိုယ်မျက်လုံးနဲ့ကြံလေးလှည့်တယ်ပြီ။ဟောမြင်တဲ့စိတ်ကလေးဒီညာဖြစ်ဒီညာဖြစ်တာပါ။ကြားတဲ့စိတ်ကလေးကနားတဲ့ဖြစ်ပြီ။နာတဲ့စိတ်ကလေးကနှာခေါင်းနဲ့ဖြစ်ပြီးတော့။စားတဲ့စိတ်ကလေးကလျှာလေမှာဖြစ်ပြီးတော့။ရားတဲ့ရံတဲ့စိတ်ကလေးကလည်းပေါ်ခြင်းနဲ့ကိုယ်ပေါ်မှာပေါ်ပြီးတကားလား။ပေါ်တဲ့နေရာပြက်တယ်။ကောင်းတဲ့ဒုက္ခဝေဒနာလေးကလည်းပေါ်ပြန်သူဒုက္ခစေဒုက္ခသတံကာဝိညာဏဆိုတဲ့ကာဝိညာဉ်စိတ်ကလေးကလည်းကိုယ်ပေါ်မှာပေါ်ပြီးတော့နေရွှေ့ပြည့်သေးလားဒီမြန်မာပြည့်တော့အဲဒီလိုတရားဓမ္မတွေကဒီအဋ္ဌင်္ဂမင်းစသမှုရင်းစအဋ္ဌင်္ဂမင်းစဆိုတာလေးဗရဏထားပြီးကလည်းဖြစ်တဲ့ကလေးတော့ပြန်ခန္ဓာကိုယ်သက်လဲပြေးကြအဲ့ဒါအမြင့်မှန်ရအောင်လို့ပြောနေဒီပြည့်မြင်ပါတယ်တော့ဘယ်နဲ့ကြောင့်အမြင့်မှန်ရတော့ဆိုတော့ရှင်းပြန်ကိုယ်ခန္ဓာကိုယ်ကြီးအနိစ္စကိုကိုမြင်တော့ကြောင့်ကိုမြင်မှန်ပြီယောက်ျားမိန်းမမမြင်တော့ဘူးဘယ်နဲ့ဆိုကြပါမမြင်တော့ဘူးတဲ့ကိုယ်အနေကြကိုဒါဖြင့်ဒါဘယ်နဲ့ဆိုကြပါအင်းဒီကနေတက်သွားပြန်တော့ဖြစ်ဖြစ်ဒီဆုံးတော့နိဗ္ဗာန်မမြင်ဘူးလားအဲ့ဒီကြပြန်တယ်လေအမြင်မှမရဘူးလားအဲ့ဒါဒီကဖြစ်ပြက်အမြင်မှမရရင်ဟိုမှာဖြစ်ပြက်သုံးတဲ့အမြင်မှန်ကိုမရနိုင်ဘူးရှင်းကြပါဒီကဖြစ်ပြက်ခန္ဓာကိုယ်တွေကအမြင်မှမရသေးခဲ့လို့ရှင်းရင်ဖြစ်ပြက်သုံးတဲ့အမြင်မှန်ကိုဒါကြောင့်ဒီအောင်ရှေ့ပိုင်းကအမြင်မှန်လို့မှတ်ပါပေါ်ကြပါလား gain ဒါနဲ့ဥဒ္ဓဇင်ရံကတော့ယင်းပုဂ္ဂိုလ်က6ဟောတယ်နောက်ပုဂ္ဂိုလ်က9ဟောတယ်ချွင်းချက်တင်နဲ့ချွင်းချက်မရှိတာနဲ့ယင်းပုဂ္ဂိုလ်ကချွင်းချက်နဲ့ဟောတယ်နောက်ပုဂ္ဂိုလ်ကခန္ဓာ5ပါးသာရှိတယ်ဆိုပြီးကလည်းချွင်းချက်မရှိဟောတယ်တခြားစီဖြစ်နေပြီရှင်ဗျာလို့အမြင်မှန်ရတဲ့ပုဂ္ဂိုလ်များဘယ်ရှိသေးတယ်ဗျာတပည့်တော်မရှိပါဘူးဟာဒီနာရှိတယ်ဟိုဘက်နာရှိတယ်ကွာဆိုတော့ဘာပြန်လာပဲတရားဓမ္မဘုရားရှင်များတရားဓမ္မလို့နော်ဓမ္မတန်ရှာရှိတယ်ဆိုတော့ပေါ်ကြခဲတဲ့နဲ့တတ္တယယန္တာကြီးသွားမေးလိုက်ရှင်ဗျာတဲ့ကိစ္စာသာနုခောဘုရားကိစ္စာသာနုခောအာဟုသောပန်းတိသဒ္ဒနာသုဝိသုဒ္ဓါဟောတိဘယ်ရှင်ဗျားတို့အမြင့်မှန်လေးနိဗ္ဗာန်ရတယ်အမြင့်မှန်လေးတပည့်တော်အမိတ်ရှိပေးပါဗျာဘုဘကောသာကျင်းတာဘောဥဝယသရုံနာမဟာဘုဒ္ဓနာဆိုတော့ဓာလေးပါလေဟောလိုက်သရုဏမဟာဝေရတောခောအောသောပိက္ခုသရုဏမဟာဘူတနာအဋ္ဌင်္ဂမင်းစသမှုရိယစအဋ္ဌင်္ဂမင်းစယထာဘူတံပဇာနာတိဓာလေးပါတပါးပါဖြစ်ပြမြင်ပြီးတာပါပဲအဲ့ဒါအမြင်မှန်ပဲလို့ခေါ်လိုက်ဥသမောကာနဲ့မနေဘူးလားကဲဥဇယံကသာနဲ့မနေဘူးလားဒါဖြင့်သူကရိမ့်မှမနေပြီပဲဒကာရမတို့သူကဖြစ်ပြပါနေကြကြီးဖြစ်ပြကိုဒီကထားဟောနေမပေါ်လာကြသေးဘူးလားဖြစ်ပြအဓိကဟာထားဟောနေတယ်သူမှမသိလိုက်ပဲအဲဒီတော့ဘုရားရှင်ဟာဥက္ကမမတဲခက်ပါလားပကန္နာတို့ဖြစ်နေပြီပကန္နာလိမ့်တတ်တယ်ကောက်တတ်တယ်ကြောတတ်တယ်သူများပေါ်မှာလူညုံထူတတ်တယ်ဆိုတော့ရောက်သောပုဂ္ဂိုလ်ကနင်းပကန္နာများတဲရောက်ပြကောင်းကွာလိမ့်တတ်တယ်ပြောတတ်တယ်လို့ဆိုတော့ငါလိမ့်သွားမအောင်ငါသတိနဲ့နေနေလို့ပြောတော့အိုးမလိမ့်နိုင်သေးပါဘူးကွာရောက်တဲ့ဧည့်တယ်ပဲရှိသေးသမဲမှမစားသေးဘူးဆိုတော့သမဲချက်ကြည့်ရဲ့ရင်းနေပြီလားကဲလိမ့်ရကွာဆိုတော့အိုလိမ့်ပြီသမဲကမစားပြီပေါ့ဘူးလိမ့်ပြီလားဟိုပြောတာပြောလိုက်တာဆိုတော့ကသမဲမှမစားသေးဘဲနဲ့ကွာမင်းငါစကားချာချေပြီပခန္ဓာပြောပြောရမယ်ဆိုတော့မဟုတ်သေးပါဘူးသမဲလည်းပါလေစပြီးတော့ပြောတာပေါ့ကွာရင်းပြီကြဘယ်လိုလိမ့်သွားတော့မှသမဲသမဲစားဖို့လိမ့်သွားပြီအဲ့တော့ရုပ်လိမ့်လေလို့ဟောစောင့်နေတဲ့ဥစ္စာကို तू အသိသေးရဲ့လားကြတော့ရသားကလေမသိတဲ့အခါကျတော့ရှင်ဘုရားဓမ္မတို့ဟိုကလိန်နာကမှမသိဘူးဆိုတော့ရှင်ဖြင့်သူကသတိနဲ့ထားရတော့ရောက်သေးရဲ့ဒီမှာလည်းဘုရားရှင်ကဘာပဲဟမ်အာရဏ6ပါးဟောဟော9ပါးဟောဖြစ်ပြလို့ဘုရားကထည့်ညာနာတွေကဘာပါတာအဲ့တော့သူကနားမလည်သေးဘူးဆိုတော့လိန်ပြီးတာတော့မသိသေးဘူးရင်းမိပလားလိန်ပြီးတာတော့အဲ့တော့ဘုရားရှင်ထူတယ်ဆိုတဲ့အိမ်ပဲဥက္ကမပေါ်လားတကယ်ဆက်ဘာပေါ်လားထူတယ်ဘုရားကြည်စမ်း
ထောက်ပါတော့အာရဏလည်းဖြစ်ပြင်းမြင်အမှန်ပါပဲဆိုဖြစ်ပြင်းကလေးချုပ်ချုပ်ထားတယ်။ခန္ဓာ၅ပါးကိုလည်းဖြစ်ပြင်းမြင်လို့ရှိရင်အမှန်ပါပဲ။အဲဒါဒကာဓမ္မတွေကချုပ်သေးလား။ဘာအတွေ့အထိဘာမြင်ရမှာလဲ။ဖြစ်ပြင်းမြင်ပါဆိုရမယ်။အမြင်မှန်ရပြီဆိုတာသေချာမှတ်ပါတော့။သဘောပါကြ။ဘုရားရှင်ကတော့ကျေတတ်ကြလား။လိမ်မိတာတောင်မှလိမ်မှန်းသိတဲ့ပုဂ္ဂိုလ်မဟုတ်တဲ့အိဗယ်မရောက်ဘူးလား။တဲထူတဲအရဲဆိုတဲ့အိဗယ်ကိုဆွေးရတဲ့ရင်ကိုအတင်ခံရတော့မှာပဲ။ကဲတဲ့နဲ့သင်ပြားကတော့လည်းကြည့်ပါဦး။၄ပါးတဲ့။၄ပါးတဲ့နဲ့နိဗ္ဗာန်ရောက်။အနိဗ္ဗာန်သိဥသောအမြင်မှန်ကိုမဉဏ်နဲ့အမြင်မှန်ရတဲ့ဆိုတော့တဲရက်ခက်ပါလား။ဥက္ကမကြီး။ဘယ်လိုခဲ့နေတာတော့။ဟိုရဟန္တာကြီးတွေကခက်တာဟုတ်ကလား။ရဟန္တာကြီးတွေကတော့အမြင်မှန်ကြီးပြောချင်ဖြစ်ပြမြင်မြင်မှန်ပဲပါဘူးလားဒါနဲ့ဒကာဓမ္မကျက်ရှိပြီကလားရှင်ပြလို့အမြင်မှန်ရတဲ့ပုဂ္ဂိုလ်များဘယ်အများရှိပါသေးလဲဘုနာသွားဦးကယန္တဝရှိသေးတယ်ဘာရတာဘယ်နှပါရှိအမောကစိုက်မယ်ဒီလူအမှန်ပြမှာမဟုတ်အမောကစိုက်မှာပဲအမှန်ဖြစ်ဖို့မြင်သေးရတာဘယ်လိမ့်ပြီးတော့မှပြီးမှမသိသေးတဲ့လူဒိဋ္ဌိရောက်နေအတော်ဆိုးပါဘူးလားဒကာဓမ္မအဲဒီမှာလည်းဒကာဓမ္မတော့အနိစ္စဆိုတာဘယ်အများနေပါလိမ့်မလို့ဆိုတော့ရတာလည်းအနိစ္စပဲ။ကျုပ်မေ့သွားပြီဆိုတာအရင်စိတ်ကလေးပြတ်သွားတာပေါ့။ဒါကြောင့်ကျုပ်တို့ပြန်အနိစ္စဆိုမြင်သေးပါဘူး။မခက်ဘူးဒါလည်း။ခင်ဗျားတို့လည်းခက်ပြီ။မခက်သေးဘူးလား။ရတာလည်းဒီနေရာဖြစ်ပြီးနေရာပြောက်သွားတော့ဘာဆိုကြမလဲ။ဒါကြောင့်လည်းစိတ်ကလေးကဒကာဓမ္မတို့စားတော့ရှိသေးရဲ့။အဲ့ဒါစားကြတဲ့စိတ်ကလေးကအနိစ္စပဲမဟုတ်လား။ပရမစားတဲ့စိတ်ကလေးကလည်းဇွန်ကင်တဲ့အချိန်သူရှိသေးရတာ။ငါမရှိတော့စားတဲ့စိတ်ကလေးကဘာဆိုကြမလဲ။အဲ့ဒါလေးရှိနေတဲ့အတိုင်းတို့ပြင်ဘုရားရှင်လည်းတရားနာနေတာကြားပြီ။ခန္ဓာကိုယ်ကြည့်ပါဆိုတော့ကြည့်တာပဲ။ဉာဏ်ကိုမြင်သေးဘူး။ချက်ဘောခင်ဗျားတို့ကဉာဏ်ကိုမမြင်သေးဘူးတဲ့။အနိစ္စတည်းပုံနေတယ်။ဒါဖြင့်ခင်ဗျားတို့အကြောင်းကောင်းွယ်မျိုးထင်တယ်။ဒါပဲပြောစရာရှိတာတဲ့။ရိပ်မိလား။ဘာမျိုးများဖြစ်နေရလဲ။အဲ့ကျောင်းတော်ပွဲတော့မလုပ်ကြနဲ့ဗျာကျောင်းတော်ပွဲတော့မလုပ်ကြနဲ့အင်းနာလေးရုပ်ဆိုတဲ့နာမည်လည်းမကောင်းပါဘူးခဲတာပြန်ဒကာဓမ္မခန္ဓာကိုယ်ကြီးကအမြဲတမ်းပြက်နေတယ်ဆိုတာကိုကျင်납ပလားခဲဒကာဓမ္မစားကျင်လိုက်တာရေသောက်ချင်လိုက်တာဆိုကြပါစေရေသောက်ချင်လိုက်တာဟာရေသောက်ချင်ပြီးထုတ်သွားတာပဲရေသောက်လိုက်ရရဲ့လားကွာရအောင်ပါကိုဒကာဓမ္မအဲ့ဒါသောက်ချင်တဲ့စိတ်ကလေးဟာရှိသေးရဲ့ပါခေါ်ကြမယ်တဲ့အဲ့ဒါလေအနိစ္စဆိုတော့ကျုပ်အနိစ္စမမြင်သေးဘူးနောက်မလုပ်နဲ့တော့မလုပ်နဲ့ခင်ဗျားတို့ကအနိစ္စကမရှိလို့လားတဲ့ခင်ဗျားတို့ကမသိလို့လားဩဒါပြန်မရှိတာတဲ့မသိတာခက်ဆုံးပါလားခင်ဗျားတို့ကဘုမကိုက်ပြီတော့နေနေလားတကယ်တည်းတရားဓမ္မတွေဒီကားလို့ဆိုလို့ချင်းမရှိတာလည်းမသိတာခက်ဆုံးပဲဆိုတဲ့ဥစ္စာဒီကားလို့ချင်းမရှိတာလည်းဒီနန်းကတ်နေတာပဲဒါလို့မသိတာခက်နောက်ပြန်ဒီလိုမလုပ်ကြပါနဲ့ဗျာဘုန်းကြီးလည်းနာမည်ပြက်ကုန်ရောမယ်ရိတ်နေကြပါလားမရှိတာနဲ့သိတာနဲ့ပြန်ကဲအောင်လုပ်ကြပါမရှိတာနဲ့မရှိတာနဲ့မသိတာခက်ဆုံးပြန်မလုပ်ပါနဲ့ရိတ်ပြီဗလားဒါပြန်မနဲ့လုပ်ကြမယ်မရှိတာနဲ့သိတာနဲ့ကဲအောင်လုပ်ပါမရှိတာလေးကိုသိပြီဒီဟာလေးမရှိတော့ဘူးမရှိတာနဲ့သိတာနဲ့မရှိတာနဲ့မသိတာနဲ့ဖြင့်ဖြစ်ပါရင်လေဆိုတော့ဖရာလည်းနာမည်ပြက်လိမ့်မယ်ဖရာဆိုတာဂုံတိလို့ဂုံပြောထားတာခင်ဗျားတို့မသိတယ်နဲ့ဖရာနာမည်ပြရမယ်ဆိုတော့ကောင်းပါဦးမလားအမှန်တော့မဆိုးပါဘူးလားကဲရေသောက်ခြင်းနဲ့စိတ်ကလေးရေသောက်ရရဲ့လားကဲဒါပြန်သူရှိသေးရဲ့မရှိပါဘူးအဲမရှိတာကနေကျော်သိတာကအဲဒီလိုသွားပါကဲရေသောက်ခြင်းတော့ထားပြန်ပြီဆိုင်နေရတာတောက်ခြင်းတော့ထားပြန်တယ်ဆိုတော့ထားခြင်းနဲ့စိတ်ကလေးကဒကာဓမ္မတို့ထားပြီရှိသေးရဲ့လားမရှိတာကသိတာကအဲ့ဒီလိုရှိသွားတာခြေကလေးကြွပြန်တော့ကြွတဲ့စိတ်ကလေးကဒကာဓမ္မတွေကြွပြီးရှိသေးရဲ့မရှိတာကပါဆုံးမသိတာကအဲ့ဒါလည်းမသိလို့ရှိရင်မရှိတာကအနိစ္စမဖြစ်တော့ဘူးမရှိတာနဲ့မသိတာခက်လို့ခင်ဗျားတို့အပေတော်သွားပြီတော့ရှင်းမလားအမှန်မဆိုးပါဘူးလားအခုတော့ပြန်ရှင်းပါပြီနော်ကိုနှောင်းကွန်းလိုက်ရင်တဲ့တယ်မနေဘူးလားအေးဒါကြောင့်ခင်ဗျားတို့ကဒီဘိုးကစံဖန်တတ်တာဟုတ်ခက်လိုက်တဲ့ဖြစ်ချင်းဒီဘိုးကတော့မှောင်တဲ့ဆံစံဖန်တတ်တယ်ဒီသေးချာရှိတာကြတော့မဖန်တတ်ဘူးဆိုတော့တော်ခဲ့နေတာသိုးပါဘူးလားဒကာဓမ္မတွေသာနေမှာပြည့်နေတော့ခင်ဗျားတို့မပြည့်အောင်မဖန်ဘူးလား
ဟိုသေးတာတော့မင်းအောင်ပန်းနေတယ်ဒီညာလေးဖြစ်ဒီညာလေးသေးတာတိုက်ရိုက်ကိုကျူလိုက်ရင်တိုက်ဆိုင်တွေ့တယ်အိဗယ်ကိုခင်ဗျားတို့မသိတာတော့ခက်ပါတယ်အဲဒီကရှိတော့ဖြင့်ညာမြည်လဲအွန်လက်မခံတော့ဘူးဟာမရှိတာနဲ့မရှိတာနဲ့သိတာနဲ့ခဲအောင်လုပ်တော့တယ်ဘယ်လိုဆုံးမရချောင်သဘောပါကြခိုင်းတယ်သရုပ်ခရယန္တာသွားချက်ပေါင်းလို့ဒကာရမတို့ခင်ဗျားတို့အလောက်ကလည်းသေးရဝတ္ထုလည်းပြောရတယ်မဟုတ်ခဲ့နေတာခိုင်းဒကာရမတို့ကုသဇင်ယန္တာရှာရှည်ပြီးသရုပ်ခရယန္တာရှိသွားလိုက်ရှင်များတပည့်တော်တို့ရှင်များတို့နိဗ္ဗာန်မြင်တဲ့အမြင်မှာပြောစမ်းပါဦးဗျာ။အာယံကိစ္စသမှုတရားဓမ္မသဗ္ဗန္တံနိရောဓဓမ္မပေါ့ကွာ။ကိုရောသာချင်းဖြစ်တဲ့အကုန်ရှိတယ်ကွာ။ယံကိစ္စအလုံးစုံသောတရားတွေသမှုတရားဓမ္မဖြစ်ချင်းသောရှိ။မကြပါလား။တန်သူဖြစ်တဲ့ဘောဒီနိရောဓဓမ္မချုပ်ချင်းသဘောပဲဖြစ်တဲ့ပဲရှိတယ်ကွာ။ခန္ဓာရီအာရဏတွေဖြတ်ပြီးတော့မပေါ်တော့ဘူး။ပေါ်ရဲ့လား။အဲ့ဒီဖြစ်တဲ့မြင်အမြင်မှန်ပါပဲကွာသရုတ်ရရန်နဲ့ကတောင်းမထားဘူးလားဟာဒီကိုယ်တော့အခက်ဆုံးပုဂ္ဂိုလ်တွေကမှသိဥပါသေးဒီကိုယ်တော့ဘာမှမပါဘူးဟောခုလူတွေကခက်ဆုံးပြီကရမတို့မခက်သေးဘူးလားအဲ့တော့ခင်ဗျားတို့လည်းဒီလိုပဲဘုန်းကြီးစေတရားနာတာကြာလာပြီဘုန်းကြီးကလည်းဖြစ်ပြဟောတယ်စိတ်တို့လည်းမတွေ့သေးဘူးဆိုတော့မခက်ဘူးလားဒီကရှိဆရာလည်းနာမပြည့်စင်နေကိုယ်လည်းဆုံးလုံးကမဖြစ်စင်နေရိပ်ပြီလားဆရာကောကိုယ်ကောကိုယ်လည်းစုံလုံးကမဖြစ်စင်တဲ့သုတိကာလတရားဓမ္မတို့ပဲစိတ်ပေါ်ပေါ်မရှိဘူးမရှိဘူးသိအောင်လုပ်ပါဆိုတာကိုဖြင့်သတိပေးလိုက်ပါဒါပုရိသယံကတရားဓမ္မတို့ယန္တာဒီကိုယ်တော်လေးပါဟောတာအမှန်ကြီးပဲဆိုတာသဘောကျဒီကိုယ်တင့်မှာမှာကိုယ်တော်ဟောတာလည်းဖြစ်တတ်ပါလားဒုတိယကိုယ်တော်တတိယကိုယ်တော်သရုပ်ထကိုယ်တော်ဖြစ်တတ်ပါတာကိုမတူဘူးတဲ့သူတို့မြင်ပုံရင်းမတူဘူးတဲ့ဒါပြန်နိဗ္ဗာန်မျိုးမျိုးရှိလိမ့်မယ်လို့သူယူခြင်းယူပြစ်လိုက်မြင်အဲ့ဒါကြောင့်ရှင်ဘုရားတို့နဲ့ဖြင့်မကျေနပ်နိုင်ဘူးဆိုပြီးဘုရားထံမေးလိုက်မှဆရာကတော့ဖြေတယ်ဆိုတာမှတ်ပြီးတော့ရိပ်နေကြပါလားအဲဘုရားထံမေးပြီးဘုရားဖြေထုတ်တာလက်ပြမနာကြ